Camilo, Taro, Tanshano, Winyano, Namaram, Amen. Opia the can. The better out to be your Yayosa Kuroshan, be the Nara Mudita Kuroshan, Jesus Tamadi. Eat the better when I Kuroshan don't long head Jesus. The Bargans eat the Kuroshan, Jesus Tamadi. Kuroshan don't long head Jesus go, red old accusation archen. The Biro, Yakuta Muga Bui, Piaulayan, 2 days. Chini bigger dole, the Biro Arne Chachao, Kuroshan, Jesus red oza, you get the dread. Piaule than Lamujan, 2 death and Lamujan, but 2 death, Chekayati dread, Kuroshango, Taumamadi. The Biro Kuroshan, no doctor Tiarogo, Kuroshan, Tizilu, Nalesilu. Jensilu, Goro, then Jack at the time, Nalet Asian, a langy to be the Naramuba. To the pen, Igni Father Ru, Pajato together, even the Janaram Yanai, Jandasia Farisi Rudu, Ghetto. Goroshan, Nalesiluti Ma Tamu, through Nalevi, through a David Piansu, Jen and Losanima, Tamu, Mepsi Jan Absent. The video the Kuroshan Ludo, Puzwa, Commonwa, Nale Tassiramuva, Kuroshan Tassishan the die, Kuroshan Nale the die, Kuroshan Tenja the die, the video Nale the low Jenjen, Atom 90 Ramuva, Utension when you know Pia, the video Nyan Lenji Zero, Don Long Beach and Archen. Nyan Pena Aloe Samula Cheto. Pia Shen E. No doctor the Garo night, the video goes at Tishi Nale. Jenjen Atom 90 Ramuva, Isu Jesunia Alongo, Kuroshan Namaro night down shall Javadi. Amen. Camilo, Taro, Tenshano, Winyano, Namaram Yanai. Amen. Alome, Mengla Denani came to Pasi, Father Ria di Puja Chema, no, Juzuvari. Dinimina, Father, never borrow pure or pure baby. Now, pure get it, Tema. Now, Padam is we, Father Rudy, yes, the king is facing news that. Say Emma, Tutu Jajane, Shasha Baba, Nudami, Le Ubanare, Dama, Rahab, Peter, Ruth, Peter, Merot the Kema, Savitama, Leo Banare. I Leo Banare, Tema, Father Ru, Dama, Jamuro, Father Twigger Bibi, Rahab Jamulebe, Father Twigger Bibi. Erima, Sabirama, no. Yago yet, Tasana Tegani, Bidoma, Messia ye and way, Pilame, Messia ye and you and way, Sete, Judah, Father Sabidama, Quetana like that. You Yago yet, Tasana she tema, now Judah, T. Charlie, Father Quetana, Bajame, Judah ye and you way, Hani Bidoma, Yesu the King, we Palama, Mulu, Chapari. So, Judah down, Joy, Tamago. Chanaga Yahu, Dama, Piolution, 2 down Piolution, Judah, Father, Chanalu Yahu. The Gero, no, Judah, but the Besuyen, Dama ye, Yokama, no, Dama Yokama. Dame now by Jaro, a Yokamaga, 2 ye, Muda, Chela Katie. No, I knew that Chela Katie. So, Tima, Judah, Damaru, Gani, Vidoma, Yare, Tari, Tegani, Vidoma, Salomon. This Solomon Payam Hobu, now, this Solomon that, no, the Judah, Tamaru and Yala, Ta, Tega, Pay up to Solomon. No Solomon, Tabaduna in Jala, Rahab Sure knew the me. The Rahab Sure knew the me up to Jericho knew to lay. Now Jericho knew to lay, now to the Tego Hannibari, do you look younger, Tego Handle anybody, Loka. Rahab, so that knew the meaning, a non child. Every young in the car, a non child, no Bachelor, the lesson, Dima, now, Elimelech, Lano, Elimelech, so there, the Ta, Yamioma, Yari, Da Turusiani, Rahab, Salomon, Rusiani, Vidoma, no Turuani, Yarita, Elimelech, no Elimelech. Elimelech, the Bachelor, lesson, Dinina Father Jime, now Dinina Father Jime,
Ruth ဆိုတဲ့အဲ့ဒီအမျိုးသမီးရဲ့ရောက်ခမဖြစ်လာနိုင်တယ်ကဲဆိုတော့အခု Father တို့ဘသူအကြောင်းကြည့်မှာလဲဆိုရင် Ruth ဆိုတဲ့အမျိုးသမီးအကြောင်း Father တို့ကြည့်မယ် Ruth ကဘာတူလဲနော်အခုလည်းပဲ line ထက်နေတယ်လို့ပြောတယ်နော် line ကတော့တိတ်တော့မကောင်းချင်ဘူးဒါနော်သူတို့ကြည်ညာထားပြီးသားဒီရက်ပိုင်းတွေနောက်ပိုင်းတွေဒီတက်ပို့ဒီမှာခက်ခဲသွားမဲ့သဘောမှရှိတယ်ဘာပဲဖြစ်ဖြစ်ရတဲ့လောက်ပေါ့ဟဲ့ရတဲ့လောက်နော် Father တို့ကြိုးစားမယ်ပြီးတော့မှမရလို့ရှိရင်နောက်မှပြန်နားထောင်ကြည့်လိုက်ပေါ့နော်ကဲဆိုတော့ Ruth ကဘာသိလဲ Ruth ကသူကဂျူးလူမျိုးမဟုတ်ဘူး Israeli မျိုးမဟုတ်ဘူး Ruth က Moab ဆိုတဲ့ဒေသကနော်အမျိုးသမီး Moab ဆိုတဲ့ဒေသကအမျိုးသမီးအဲ့ဒီဒေသရဲ့အမျိုးသမီးကိုအင်္ဂလိပ်လိုကြတာဘယ်လိုခေါ်တယ်လဲဆိုရင် Moabite လို့ခေါ်တယ်ဟုတ်လားနော် Moabite ဒီ Ruth ကဘယ်လိုကြောင့်မလို့ဂျူးလူမျိုးရဲ့ယေရှုသခင်ရဲ့အနွယ်ထဲမှာသွားပြီးတော့မှပတ်သက်သွားတာလေလို့ Father တို့ပြန်ပြီးတော့စဉ်းစားကြည့်လို့ရှိရင်ခုနပြောတယ်သူ့ရဲ့ရောက်ခမ Elimelech ဟလာသူ့ရဲ့ရောက်ခမ Elimelech ကနော်ဒီပါလက်စတိုင်းဒေသနော်ပါလက်စတိုင်းဒေသဘက်သလဟမ်ကနေပြီးတော့မှသူဟာမိုးဝကိုဘာလာလောက်တာလဲရေးကြီးရာညှက်နှုရာရှာရင်းနဲ့သူဟာဒီမိုးဝဒေသကိုရောက်လာတယ်အဲ့ဒီမိုးဝကဘယ်နာမှာလဲနော်အဲ့ဒီမိုးဝဆိုတဲ့ဒေသကဘယ်နာမှာလဲပြီးတော့မှမိုးဝဒေသကနော်သူ့ရဲ့ပထဝီအနေထားကဘယ်လိုရှိသလဲ Father တစ်ချက်စဉ်းစားမယ်နော်ဒီမိုးဝဆိုတဲ့ဒေသက Moses တောင်တစ်ခုမှာတက်ပြီးတော့မှနော်တောင်ကုန်းတစ်ခုတက်ပြီးတော့မှဟိုးဘက်ပါလက်စတိုင်းခါနန်ပြည်ကိုနော်ဘုရားသခင်ကသူ့ကိုကြည်ခိုင်းလိုက်တယ်မင်းတက်ပြီးတော့မှကြည်လိုက်ခါနန်ပြည်ဆိုတာဘယ်လိုလဲဆိုတာဆိုပြီးတော့မှ Moses ကိုနော်တောင်ကုန်းတစ်ခုမှာတက်ခိုင်းပြီးတော့မှသူကြည်ခိုင်းလိုက်တယ်ကြည်လိုက်တဲ့အခါမှာနော်ဟိုးဘက်ကရေးရေးလေးနဲ့နော်ဒီခါနန်ပြည်ကိုသူတွေ့လိုက်တယ်အဲ့ဒီခါနန်ပြည်ကဂျော်ဒန်မြစ်ကတစ်ဖက်မှာရှိတယ်ပြီးတော့မှ Moab ဆိုတာကဒီဂျော်ဒန်မြစ်ကဒီဘက်မှာတစ်ဖက်မှာကျတော့ခါနန်ရှိတယ်ဒီဘက်မှာကျတော့ Moab ဆိုတဲ့နော်ဒေသရှိတယ်အဲ့ဒီ Moab ဒေသရဲ့ပထဝီအနေထားကိုကြည့်လိုက်လို့ရှိရင်သူကဘယ်လိုအနေထားလဲလွင်ပြင်ဒေသဖြစ်တယ်နော်လွင်ပြင်ဒေသခါနန်ပြည်လည်းပဲလွင်ပြင်ဒေသပို့ပြီးတော့မှများတယ်နော်ဒီတောင်ကုန်းတောင်တန်းတွေကမရှိတာတော့မဟုတ်ရှိတယ်ဒါပေမဲ့လွင်ပြင်ဒေသလည်းရှိတယ်ပြီးတော့မှတောင်ကုန်းတောင်တန်းတွေလည်းရှိတယ်မိုးဝဒေသမှာလည်းပဲနော်လွင်ပြင်ရှိတယ်တောင်ကုန်းတွေရှိတယ်ဒါပေမဲ့အဲ့ဒီမိုးဝကနေပြီးတော့မှခါနန်နော်ဒီဂျော်ဒန်မြစ်ကနေတစ်ဖက်ကူးပြီးတော့သွားတဲ့အဲ့တောက်လျှောက်ထိရတော့ဖြင့်အားလုံးကမြေပြန့်နေဖြစ်နေတယ်ဆိုတော့အဲ့ဒီမိုးဝဒေသကမြေပြန့်ဖြစ်နေတော့ဘာကောင်းတယ်လဲဆိုရင်စိုက်ပျိုးစားတောက်လို့အဆင်ပြေတယ်ဘာကြောင့်စိုက်ပျိုးစားတောက်ဖို့အဆင်ပြေတယ်လဲဆိုရင်ဂျော်ဒန်မြစ်ကအဲ့ဒီမှာရှိနေတယ်ဆိုတော့မိုးတွင်းတို့ဘာလို့ဆိုရင်အဲ့ဒီဂျော်ဒန်မြစ်ကမြစ်ရေရှမ်းတယ်မြစ်ရေရှမ်းပြီးလို့ရှိရင်နှုံးတဲ့မြေနုတွေသူကပို့ချပေးတယ်နှုံးတဲ့မြေနုတွေပို့ချပေးလို့နော်ဒီစိုက်ပျိုးစားတောက်ဖို့ရင်အတွက်အဆင်ပြေတယ်ပြီးတော့ Israeli မျိုးတွေကကြတော့သူတို့ဟာမြေပြက်မှာတိတ်ပြီးတော့မှမနေချင်ကြဘူးသူတို့ကတောင်ပေါ်ပိုင်းတွေမှာတောင်ကုန်းတောင်နန်းတွေမှာပဲသူတို့နေကြတယ်သူတို့ရဲ့လက်ငုပ်အလုပ်ကလည်းပဲဘာလဲဆိုရင်နော်မွေးညူရေးတွေနော်တိုးတို့ဘာတို့စိတ်တို့ဘာတို့အဲ့လိုတွေအကောင်တိရစ္ဆာန်ကောင်တွေဘာတွေကြောင်ပြီးတော့မှနောက် Israeli မျိုးတွေရဲ့နော်ဒီသူတို့ခံယူချက်တွေကဘာလဲဆိုရင်သူတို့ရဲ့ဘာသာတရားတဝန်ယုံကြည်မှုကလည်းပဲတခြားလူမျိုးတွေနဲ့သူဟာနော်အဲ့လိုမျိုးနော်ရောနောမနေချင်ဘူးရောနောနေလို့လည်းမရဘူးဘာကြောင့်လဲတဲ့အချက်သူတို့မှာနော်ဒီအရေးဖြားလေးထားတဲ့သူ့နဲ့အရေးဖြားလေးကျဲမခံထားတဲ့သူတွေနဲ့ရောနောနေဖို့အဲ့ဒီ Moses ရဲ့တရားဥပဒေကျမ်းထဲမှာသတ်မှတ်ထားတယ်ပြီးတော့မှအိမ်ထောင်တာမွေးပြုတဲ့အခါမှာလည်းပဲလူမျိုးခြားတွေပြီးတော့မှနော်ဘာသာရေးခြားနာချက်တွေရှိတဲ့လူမျိုးတွေနဲ့အိမ်ထောင်တာမွေးပြုဖို့ခွင့်မပြုထားဘူးဒါဒီကြောင့်မလို့သူတို့ရဲ့နော်ပညာတရားတော်ကြောင့်ကနော်တီးတန့်အဲ့လိုလူမျိုးစုဖြစ်တယ်ဆိုတော့ဒီလိုလူမျိုးစုဖြစ်ဖို့အတွက်ဆိုတာကမြေပြန့်ကလူသွားလူလာများတယ်
တောင်ကုန်းတောင်နန်းကလူသားလူလားနေတယ်ဒါကြောင့်မို့ Father တို့နောက်အခုကြိုင်းတော့နေထားမျိုးကြည့်မယ်တန်တွင်ရှေ့ချမ်းကိုကြည့်လိုက်မယ်တန်တွင်ရှေ့ချမ်းကအခုနောက်ပိုင်းမှာလမ်းပန်းဆက်သွယ်ရေးတွေနော်လမ်းတာလာလို့တာလဲလူသားလူလားများခဲ့တာအရင်တုန်းကဆိုလူသားလူလားမများအောင်နော်မရှိဘူးနော်လူသားလူလားအထူးသဖြင့်မြန်မာနိုင်ငံနဲ့နော်ဒီတန်တွင်ချောင်းဒီဘက်ကိုရောက်လာလို့ရှိရင်အရှိချမ်းဘက်ကိုရောက်လာလို့ရှိရင်တိတ်ပြီးတော့အသွားလာမရှိဘူးဘာပဲရှိခဲ့တာလဲအများဆုံးရှိတာရန်တန်းတွေပဲရှိခဲ့တယ်အဲ့ကုန်တင်ကားကြီးကြီးတွေလောက်ပဲသူတို့ကသွားတယ်တကယ်အဲ့လိုနော်အိမ်စီးကားတို့ဘာလို့ဆိုတာကဒီဘက်ကိုတိတ်ပြီးတော့စွန့်စားလုပ်ပြီးလာကြတာမရှိဘူးဘာကြောင့်လဲတောင်တွေတအားတက်တယ်အခုတော့မှတောင်တက်တယ်နော်လာလိုက်လို့ရှိရင်လမ်းကတာတယ်လမ်းကဖြောင်းလမ်းကကောင်းတယ်ဆိုပြီးမဲ့လည်းပဲတောင်ကုန်းတောင်နန်းတွေအရန်ကိုတက်တဲ့ခါကျတော့ပြည်မဘက်ကသူတွေညေပြန့်ဘက်ကသူတွေကဒီဘက်လမ်းကိုလာရတာအရန်ကိုခြောက်ချားစရာကောင်းတယ်ဒါကြောင့်မလို့ကျွန်တော်ဒီတန်တွေရှေ့ချမ်းဘက်ကိုလူတွေကအရင်တော့ဆိုရင်တိတ်မသိကြဘူးမရောက်လည်းမရောက်ဘူးကြဘူးအခုနောက်ပိုင်းမှာလေယာဉ်တွေပါရှိလို့တော့တွားရင်လာရင်ကနေနောက်လေယာဉ်ရှိတယ်ပြီးတော့မှဒီအလောက်ကိုင်းတွေမှာဆိုတာချီလိတ်တို့ဘာတို့မှာပြီးတော့မှဒီမိုင်းနာတို့ဘာတို့မှာတရုတ်နယ်စပ်ဘက်ကိုအဲ့လိုသွားတဲ့နော်ဒီလမ်းကြောင်းတွေပေါ်လာတဲ့အခါကျမှပဲကားနဲ့မသွားရင်တော့မှလေယာဉ်နဲ့သွားကြတယ်ဆိုတော့ Father တို့ဒီတန်တဲ့ရှေ့ချမ်းဘက်ကသူတွေကလည်းပဲဘလူနေတတ်တယ်လေဆိုရင်ကိုယ့်ဘာသာကိုအဲ့လိုတိတ်နေတတ်တယ်မြေပြန့်ကမဟုတ်တော့နော်ဘာဖြစ်တော့တောင်ရောတွေမှာပဲနော်တောင်တွေကာယံထားတဲ့အလယ်မှာအဲ့လိုနေရတယ်ဆိုတဲ့အခါကျတော့နော် Father တို့ရဲ့စိတ်ရဲ့သဘောထားလေးကနည်းနည်းလေးအပိတ်သဘောမျိုးရှိတယ်နော်ပိတ်နေတဲ့သဘောမျိုးနောက်တောင်ပိုင်းကလူတွေနော်မြေပြန့်ကိုသွားတဲ့အခါမှာနည်းနည်းလေးစကားနေကြတယ်ပြီးတော့မှနော်ဟဲ့ပပတိတ်မရှိတတ်ကြဘူးနော်ဟဲ့ပပတိတ်မရှိတတ်ကြဘူးဘာကြောင့်လဲကိုကြီးပြင်းလာခဲ့တဲ့ပထဝီအနေထားကြောင့်လည်းပဲပါတယ်နော် Father ကြီးပြင်းလာခဲ့တဲ့ပထဝီအနေထားကတောင်ကုန်းတောင်နန်းနေနဲ့အဲ့လိုပဲပိတ်လောင်နေတယ်ဆိုတော့နော်ဘာဖြစ်တာလဲကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့အမြင်တွေကဒီထက်ပိုပြီးတော့မကြော်နိုင်ဘူးဖြစ်နေတာမြေပြန့်ဘက်ကနော်မြေပြန့်မှာနေတဲ့သူတွေကြတော့မဟုတ်ဘူးသူတို့ကကြိလိုက်တာနဲ့တခါတည်းကိုဟိုးအဝေးကြီးအထိဘာတောင်ကုန်းမှမတွေ့ဘဲနဲ့ညောပြန့်နော်ဒီပြန့်နေတဲ့ဟလာလွင်ပြင်ကြီးပဲသူတို့မြင်ရတဲ့အခါမှာသူတို့ရဲ့စိတ်တွေကလည်းပဲအဲ့လိုပဲအရန်ကိုသဘောကပါလဲဆိုရင်ဟိုဒီကြေပြောတာပေါ့နော်ပြီးတော့မှသူတို့ကပွင့်နေတယ်သူတို့ကဖော်ရည်တက်တယ်နော်စိတ်ကောင်းရှိခြင်းမရှိခြင်းဆိုတာတော့ဒါတော့မဆိုင်ဘူးနော်ဒီတောင်ပေါ်ဘိုင်းကသူတွေလည်းပဲနော်ဒီဟဲဟဲပပတိတ်မရှိပေမဲ့စိတ်ကောင်းရှိတဲ့သူတွေရှိတယ်နော်ဒီမြေပြန့်ကသူတွေလည်းပဲနော်ဟဲဟဲပရှိပေမဲ့လည်းဒီခါလေးကြာရင်နော်စိတ်ကောင်းလုံးကောင်းတိတ်မရှိတဲ့သူတွေလည်းပဲရှိတတ်တယ်ဒါတော့စိတ်ကောင်းလုံးကောင်းနဲ့တော့မဆိုင်ဘူးဆိုလိုချင်တာကပါလေဆိုရင်ကိုကြီးပြန့်ခဲ့တဲ့ပထဝီအနေထားအရာနော် Father တို့ကပိတ်လောင်နေတဲ့အနေထားမျိုးနဲ့ကြီးပြန့်ခဲ့ရတယ်ဆိုတဲ့အခါကျတော့တခါလေးကြာလို့ရှိရင်နော်ဒီပွင့်ထွက်ဖို့ရင်အတွက်နည်းနည်းခက်တယ်ဒါပေမဲ့မြေပြန့်မှာနေခဲ့တဲ့သူတွေကြတော့သူတို့အရန်ပွင့်တယ်ဟုတ်လားနော်အရန်ပွင့်တယ်အဲ့သဘောမျိုးပဲနော် Moab ဆိုတဲ့ဒီဒေသကလည်းပဲဗာလေမြေပြန့်နေပြင်နော်မြေပြန့်နေပဲပြင်ခါနန်လည်းပဲမြေပြန့်နေပြင်ဒါပေမဲ့တပြက်လုံးကပြန့်နေတာလားအဲ့လိုတော့လည်းမဟုတ်ဘူးနော်အဲ့လိုတော့လည်းမဟုတ်ဘူးနော်ပြီးတော့ဆိုလိုချင်တာကဘာလို့ဆိုလိုတာလဲဆိုရင်အလိမလက်ကဘာကြောင့်မို့နော်အလိမလက်ဆိုတဲ့ Ruth ရဲ့ရောက်ခမဖြစ်လာမဲ့ဒီသူ့ရဲ့ရောက်ခမကဘာကြောင့်မို့ Moab ဒေသကိုပြောင်းရွှေ့လာလဲဆိုတာကို Father ပြောပြချင်တာပါနော်အရင်တော့အလိမလက်နဲ့နာအိုမီတို့ကဗမာနေကြတာလေသူတို့ကဟိုဘက်သလဟမ်ဆိုတာကတော့ဒါတောင်ကုန်းရက်မှာရှိနေတဲ့ဒေသ Father တို့နော်ပြီးခဲ့တဲ့ပတ်တုန်းကနော်ဒီဖတ်တော့ဘာကြားရတယ်လဲဆိုရင်အမိမေရောကနော်ဒီအိမ်ကနေထွက်ပြီးတော့မှတောင်ကုန်းအရက်မှာရှိတဲ့ဂျူဒီယာပြည်နော်ဇာခရိယအိမ်ကိုသွားတယ်ဆိုတဲ့အကြောင်း Father တို့ကြားခဲ့ရတယ်ဇာခရိယအိမ်ကို Father တို့သွားတဲ့အခါမှာတောင်တက်ကတယ်အခုတော့နော်လေကထက်လေးတွေနဲ့လှုပ်ပြီးထားတယ်ဆိုတော့တောင်တက်ကပြင်မယ်အဲ့လောက်ကြီးတော့မပင်ပန်းဘူးအရင်တော့ကဆိုရင်တောကြီးမြတ်မဲထဲမှာနော်အရန်ကျန်းတဲ့အချိန်တုန်းကဆိုရင်တော့တော်တော်လေးကိုတက်ခဲ့ရမယ်သဘောမှရှိတယ်အခုကတော့ဖြင့်ဒါနော်မြို့ကြီးတွေဖြစ်သွားပြီဆိုတော့အဲ့လမ်းတွေကတော့နော်လမ်းကတော့တာတယ်တောင်ကုန်းမှာတော့အခုလည်းပဲတက်ကြတော့ပဲနော်အခုလည်းပဲတက်ကြတော့ပဲဆိုတော့အဲ့ဒီမလက်ကအဲ့လိုတောင်ကုန်းတောင်နန်းတွေနဲ့ပေါ်နေတဲ့ဗ
Bethlehem ကနေပြီးတော့မှ Moab ဆိုတဲ့ဒီလွင်ပြင်ဒေသကိုသူဟာပြောင်းရွှေ့လာခဲ့တယ်အစာရေးစာနော်ခေါင်းပါလို့နော်အစာရေးစာနော်ခေါင်းပါလို့သူဟာပြောင်းရွှေ့လာခဲ့တယ်အဲ့လိုပြောင်းရွှေ့လာပြီးတော့မှနေထိုင်တယ်နော်ပြောင်းရွှေ့နေထိုင်တယ်သူတို့နဲ့တူသား2ယောက်ပါလာတယ်နော်မာလွန်ဆိုပြီးတော့မှ1ယောက်ကပြီးတော့ချီလျော်ဆိုပြီးတော့မှ1ယောက်2ယောက်မာလွန်ကသားကြီးချီလျော်ကသားငယ်အဲ့ဒီမှာ Ruth ရဲ့အမျိုးသားကဘာဖြစ်လဲဆိုရင်မာလွန်သားကြီးနော် Ruth ရဲ့အမျိုးသားကသားကြီးမာလွန်ပြီးတော့မှဒီချီလျော်ရဲ့မိန်းမကဘာဖြစ်လဲဆိုရင် Orpha ဒါကတော့တုတ္တသဘောလောက်ပဲဘုဒ္ဓသဘောလောက်ပဲမှတ်ထားပြီးပါဒီကြောင်းကို Father တို့မစမ်းထားဘူးဘာကြောင့်လဲသူကမက်ဆီယာရဲ့အမျိုးအနွယ်ဖြစ်လာမယ်သူမဟုတ်ဘူးမက်ဆီယာရဲ့အမျိုးအနွယ်ဖြစ်လာမယ်သူကဒီအနွယ်တွေကနေစမ်းလာမှာဟုတ်ပြီနော်ဒီအနွယ်တွေကနေစမ်းလာမှာကဲဒီနေ့ဟာမှာအခု Father တို့ဘာတွေလုပ်လိုက်ပြီလဲဆိုရင်နော်သား12ယောက်ယာကုပ်ရဲ့သား12ယောက်နော်အဲ့ဒီယာကုပ်ရဲ့သား12ယောက်ထဲကနေပြီးတော့မှ Father တို့အခုဆိုရင်17ယောက်ကိုခြံထားပြီးတော့နောက်ဆုံးဘသူ့ကို Father တို့ဘယ်ပြန်ကြည့်လာလို့ဆိုရင်ယူဒကိုပဲ Father တို့ပြန်ယူလိုက်တယ်နော်17ယောက်ကြီးကနေ17ယောက်ခြားထားခဲ့ပြီးတော့မှ Father တို့အဓိကထားပြီးတော့ကြည့်မှာကယူဒကိုပဲအဓိကထားပြီးကြည့်မယ်ယူဒကနေပြီးတော့မှမွေးလာတဲ့အနွယ်တွေဘာကြောင့်လဲဒီယူဒအမျိုးတွေကနေပြီးတော့မှမက်ဆီယာကမွေးဖွားလာမှာနော်မက်ဆီယာရဲ့အမျိုးကမွေးဖွားလာမှာဆိုတော့ဒီနေရာမှာနော်ဘာလဲဆိုရင် Ruth ကနော်ရုပ်ကဒီမိုးဒေသမှာရှိတယ်အဲ့ဒီအလီမလက်ကမိုးပါလာနေတယ်သူ့သားတွေလည်းပဲကြီးလာတဲ့အခါမှာအရွယ်ရောက်လာတဲ့အခါမှာအိမ်တော်ပြုတ်နိုင်တဲ့အသက်အရွယ်ရောက်လာတဲ့အခါမှာသူတို့အိမ်တော်ပြုတ်တယ်ဒီနေရာမှာထူးခြားတာတစ်ခုအလီမလက်ကနော်သူ့ရဲ့သားတွေအတွက်ချွေးမတွေကိုဟိုသူ့ရဲ့အမျိုးတွေဖြစ်တဲ့ Bethlehem ဂျူဒီယာပြည်ကသူ့ရဲ့အမျိုးတွေစီကိုပြန်ပြီးတော့မှသွားမရှာဘူးအဲ့ဒီနားတစ်ဝိုက်မှာရှိတဲ့အမျိုးသမီးကိုပဲယူခိုင်းလိုက်တယ်။နော်ယူလိုက်တယ်အဲ့ဒီသူ့သား2ယောက်လုံးကနော်ဒီသူ့သားမာလွန်ရောသူ့သားငယ်ချီလွန်ရောသူတို့ကနော်သူတို့လူမျိုးတွေကမဟုတ်ဘူး။နော်သူတို့အမျိုးနယ်တွေထဲကမဟုတ်ဘူး။ဂျူးလူမျိုးတွေမဟုတ်ဘဲနဲ့တခြားလူမျိုးချာဟုတ်လားနော်တခြားလူမျိုးချာဒီလူမျိုးကတော့ဒီ offer ကတော့တော့ Father တတိထားလိုက်တော့ဘယ်ရလဲဆိုတာနော်တကယ်တော့ဒီမူဝထဲရပဲနော်ရုပ်ကြတော့မိုးကနော်မိုးဘိုက်မျိုးသမီးမိုးကမျိုးသမီးအဲ့ဒါနော်မျိုးသမီးသူကသူ့နဲ့အိမ်အောင်ကြသွားတယ်အိမ်အောင်ကြပြီးတော့မှနေရင်ကနေပြီးတော့မှယောက်ကမဖြစ်တဲ့သူကလည်းပဲဆုံးမသွားတယ်သူ့ရဲ့ယောက်ျားဖြစ်တဲ့သူကလည်းပဲဆုံးမသွားတယ်နော်ဆုံးမသွားတယ်ကဲဒီနေရာမှာနော် Father ယောက်ကမလူပြောတဲ့အခါမှာ Father ယောက်ကမလူပြောလို့ရှိရင်ယောက်ျားရောမိန်းမရောနှစ်ယောက်လုံးကိုယောက်ကမလေးပဲတုံးတယ်နော်မနေ့ကလည်း Father ပြောပြတယ်ရောက်ကတိလို့တချို့ကတုံးတယ်လို့အဲ့ဒါလည်းအခုကြုံတော့ Father တခါလေးတစ်ချက်တည်း Father ပြောပြလိုက်ခြင်းလို့ရောက်ကတိဆိုတဲ့စကားလုံးကနော်မြမစာဝါဟာရမှာမရှိဘူးလို့နော်ဒီအနုပညာပန်းခင်းမှာနော်အဲ့လိုပြောသွားတာကြားဘူးတယ်နော်ဒါကြောင့်မလို့ရောက်ကတိလို့တုံးတာကအရက်မှာတုံးပြီပဲတကယ် Father တို့နော်ဒီစာပေလောကထဲမှာတကယ်ကြည့်မယ်ဆိုရင်အဲ့ဒီရောက်ကတိဆိုတာကို Father ကမတုံးဘူးလို့ပြောပါတယ်ထို့တူပဲနော်အင်္ဂလိပ်လိုကြတော့အမျိုးသမီးကိုတတိယပုဂ္ဂိုလ် Father တို့ပြောမယ်ဆိုရင်သူလို့ Father တို့မြန်မာလိုပြောတဲ့သူဆိုတာကအင်္ဂလိပ်လိုကြတော့ she လို့ Father တို့ကတုံးတယ်အဲ့ဒီ she ကလည်းပဲအင်္ဂလိပ်မှာကြတော့နော်တတိယပုဂ္ဂိုလ်အတွက်ကိုကြားမှခွဲထားတယ်ဒါပေမဲ့ Father တို့ဒီမြန်မာစာမှာကြတော့ကြားမှအဲ့လိုမခွဲဘူးမိန်းကလေးကိုလည်းပဲသူ့လို့ပဲသုံးတယ်ယောက်ျားလေးကိုလည်းပဲသူ့လို့ပဲအဲ့လိုသုံးတယ်နော်ဆိုတော့အဲ့မှာယောက်ျားလေးမိန်းကလေးခွဲချင်တယ်ဆိုရင်ဘယ်လိုသုံးရမှာလဲ Father တို့ကအရှိမနော်ဒါမဲ့တခုတက်လိုက်မယ်မဘသူလို့တက်ပြီးတော့မှအဲ့ဒီမဘသူလို့သုံးပြီးကမှပဲနောက်အကြောင်းအရာတခုထက်လာလို့ရှိရင်အဲ့ဒီမဘသူကို Father ကသုံးလို့ရှိရင်သူလို့ပဲအဲ့လိုသုံးသွားတယ်အဲ့လိုသူလို့သုံးသွားတာဘသူကိုရည်ညွှန်းတာလဲဆိုရင်အခုန Father တို့ပထမဆုံးမှာမဘသူကိုရည်ညွှန်းတာနော်မဘသူကိုရည်ညွှန်းတာဒါကြောင့်မလို့နော်သူမဆိုတဲ့အတုံးနှုံးနဲ့ပဲ Father တို့နော်မြန်မာစာ
ပေထဲမှာမတုံးဘူးလို့အဲ့လိုပြောတယ်ဟလာနော်မြန်မာစာပေထဲမှာမတုံးဘူးဒါပေမဲ့လည်းပဲနော် Father တို့ဒီပြန်ဆိုထားတဲ့ဒီကျမ်းစာထဲမှာနော်ဒီကျမ်းစာထဲမှာကြတော့ Father ကတူမဆိုပြီးအဲ့လိုတုံးထားတယ်အဲ့ဒါလေးလည်းပဲနော်ဖြစ်နိုင်လို့ရှိရင်တော့ပြင်ပြီးတော့မှစီစစ်စီခြင်းတယ်ဘာကြောင့်လဲဒီစာပေထဲမှာမရှိဘူးလို့ပြောထားတော့တကယ်မရှိဘူးလားတက်တိပညာရှင်တွေနဲ့တကယ်မင်းမြန်းပြီးတော့မှမရှိဘူးဆိုရင်သူ့လို့ပဲတုံးလိုက်တာကောင်းတယ်ဘာကြောင့်လဲကိုကနော်ကျန်းစာလည်းပဲဖြစ်ပြီးတော့မှနော်ဒီသူ့စကားကိုပေါ့နော်ဒီစကားကို Father တို့ဖြတ်တယ်လို့မျိုးလည်းပဲဒါဖြစ်သွားနိုင်တယ်ဒါကြောင့်မို့သူ့လို့ပဲတုံးတာကောင်းတယ်သူ့မဆိုတာမျိုးမတုံးနဲ့ဒါအောင်ကျမ်းစာဖတ်တဲ့အခါမှာသူ့မလို့ပါလာလို့ရှိရင် Father တခါမှသူ့မလို့မဖတ်ဘူးသူ့လို့ပဲ Father ဖတ်လိုက်တယ်ဘာကြောင့်လဲကိုကြောင့်နော်ဒီသူများရဲ့စကားတွေမပြတ်စည်းစေချင်လို့ဖြတ်စည်းတယ်ဆိုတာမျိုးမဖြစ်စေချင်โอเคဆိုတော့ဒီနေရာမှာနော် root ကအိမ်အောင်ကြပြီတော့မှဘယ်နဲ့နေခဲ့တယ် Father တို့မသိဘူးဒါပေမဲ့သူ့ရဲ့အမျိုးသားရောက်ခမနော်အမျိုးသားရောက်ခမဆုံးသွားတယ်အမျိုးသားရောက်ခမဆုံးသွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အမျိုးသားအိမ်အောင်ဦးစီးလည်းပဲဆုံးသွားတယ်နော်သူ့ရဲ့အိမ်အောင်ဦးစီးလည်းဆုံးသွားတယ်ဟိုဘက်ကသူ့ရဲ့နော်သူ့အမျိုးသားရဲ့မောင်လည်းပဲညီလည်းပဲဆုံးတယ်ဆိုတော့နောက်ဆုံးဘယ်သူပဲကြံတာလဲဆိုရင်ဒီ3ယောက်ပဲကြံတယ်အမျိုးသမီး3ယောက်နာအိုမီကနော်အမျိုးသမီးရောက်ခမနော် Ruth နဲ့ Orpha တို့ရဲ့အမျိုးသမီးရောက်ခမနော်နာအိုမီကဆိုတော့ Ruth ရဲ့ Orpha အဲ့ဒီမှာ Orpha ကြတော့ဘာလုပ်တာလဲသူ့အမျိုးသားဆုံးပြီးတော့မှနော်သူ့အမျိုးသားဆုံးပြီးတော့မှသူတို့ဆုံးပြီးလို့ရှိရင်ဘလောက်ကြာပြီးတာနဲ့နော်ဘလောက်ကြာပြီးလို့ရှိရင်သူတို့ပြန်ချင်တယ်ဆိုရင်လည်းပြန်လို့ရတယ်မပြန်ချင်မဲနဲ့အိမ်အောင်ပြုတ်ချင်တယ်ဆိုရင်လည်းပဲပြုတ်လို့ရတယ်ခွင့်ပြုချက်လေးတွေရှိတယ်နော်ဆိုတော့ offer လည်းပဲသူ့ရဲ့မျိုးသားဆုံးပါပြီးတော့မှတတ်မှတ်ထားတဲ့နော်တတ်မှတ်ထားတဲ့အချိန်ကာလစိတဲ့အခါမှာသူဘာလုပ်ခဲ့တာလဲသူ့ရဲ့နော်မျိုးသမီးရောက်ခမကိုသူပြောလိုက်တယ်အမေသမီးနော်ပြန်တော့မယ်သမီးရဲ့နော်ဆွေမျိုးတွေရှိတဲ့အရက်ဒေသကိုသမီးပြန်တော့မယ်လို့အဲ့လိုပြောလိုက်တဲ့အခါမှာနာအိုမီကလည်းပဲဘာပြောလိုက်တာလဲကောင်းပြီမင်းပြန်ခွင့်ရှိတယ်ပြန်မယ်ဆိုလည်းပြန်ခွင့်ရှိတယ်မပြန်တဲ့လူလည်းပဲမတားဘူးဆိုပြီးတော့မှအဲ့လိုခွင့်ပန်တဲ့အခါမှာ offer ကတိတ်တိကျကျလေးခွင့်ပန်တယ်ပြီးတော့သူ့အမေကိုလည်းပဲသူတိတ်တိကျကျလေးနော်ကြော့ခဲ့ပြီးတော့မှသူကပြန်သွားလိုက်တယ်ဒါပြန်ခွင့်ရှိတယ်ဒါလွတ်လပ်ခွင့်ရှိတယ်ပေါ့နော်ဟလာနော်ဘာလို့သူ့သားမရှိတော့သူ့ရောက်ခမကဒါဒီဇိုင်းလိုဖြစ်သွားပြီနော်ဒီဇိုင်းလိုဖြစ်သွားတော့အဲ့ဒီမှာသူ့အမျိုးတွေရှိတဲ့အရက်ကိုသူပြန်သွားလိုက်တယ်ပြီးတော့မှသူလည်းပဲအသက်ရွယ်ရှိသေးတယ်ဆိုရင်တော့အိမ်အောင်ပြုတ်နေပြုတ်မှာပေါ့ပြောလို့တော့မရဘူးခုနပြောသလိုပဲသူ့အကြောင်းကတော့ဒါသူ့တလေးအပိုင်းသူ့တသဘောနဲ့ပဲမှတ်ထားပါပြီးလို့ရှိရင် Father သူ့အကြောင်းကိုဆက်ပြီးတော့မှမတွေ့တော့ဘူးနော်ကျမ်းစာထဲမှာပေါ်လာတော့မှမဟုတ်ဘူးဆိုတော့မှ Ruth ကျန်တယ်နော် Ruth ကဘာလုပ်တာလဲဆိုရင်နော်သူ့ရဲ့ရောက်ခမနဲ့သူနေပြီးတော့မှနေရင်ကနေပြီးတော့မှနည်းနည်းလေးနော်နှစ်ကြာလာတဲ့အခါမှာသူ့ရဲ့ရောက်ခမနာအိုမီကဘာပြောတာလဲဆိုရင်နန်လည်းပဲနော်နဲ့ညမသူ့ရဲ့မျိုးတွေစီပြန်တယ်လို့နန်လည်းပဲပြန်ချင်တယ်ဆိုရင်ပြန်လို့ခွင့်ပေးလိုက်တယ်နော်နန်လည်းပဲပြန်ချင်တယ်ဆိုရင်နဲ့ညမလိုပဲနော်ပြန်လို့ရတယ်လို့နော်နာအိုမီက Ruth ကိုခွင့်ပေးလိုက်တယ်အဲ့လိုခွင့်ပေးလိုက်တဲ့အခါမှာနာအိုမီပြောခဲ့တဲ့စကားနော် Ruth ပြောခဲ့တဲ့စကားကိုနော် Father တို့အခုတိတ်ကြကြလေးနားထောင်နေအရန်ကိုနော်လေးစားထိုက်တဲ့အမျိုးသမီးဒါကြောင့်မလို့ကျမ်းစာထဲမှာအမျိုးနော်ဒီအမျိုးကောင်းသမီးတွေထဲမှာ Ruth လည်းပဲပါတယ်မိမမြတ်တွေထဲမှာ Ruth လည်းပါတယ်ဘာကြောင့်လဲသူ့ရဲ့စိတ်ထားကအရန်ကိုမွန်မြတ်တယ်သူက Israeli မျိုးမဟုတ်ပေမဲ့နော် Israeli မျိုးမဟုတ်ပေမဲ့ Israeli မျိုးဖြစ်တဲ့သူ့ရဲ့ရောက်ခမနော်ဒီချိန်မှာသူ့ရဲ့အမျိုးသားလည်းမရှိတော့ဘူးဆိုတော့သူ့မျိုးသားမရှိလို့ရှိရင် Father ဘာအနေနဲ့တက်မှန်ပါလဲနာအိုမီကဒဇိန်ဖြစ်သွားပြီအဲ့လိုတက်မှန်လို့ရတယ်နော်နာအိုမီကဒဇိန်ဖြစ်သွားပြီဒါပေမဲ့ဒဇိန်ရောက်ခမကိုသူကဒဇိန်ဆန်ဒဇိန်ချိုးပြီးတော့မှနော်ပြစ်ထားခဲ့ပြီးတော့မှမပြန်ခဲ့ဘူးဘာကြောင့်လဲနာအိုမီလည်းအသက်ရွယ်ရလာပြီနော်နာအိုမီလည်းအသက်ရွယ်ရလာပြီဆိုတော့ Ruth က
Naomi go Matishu Uzoyen, Naomi Babzella Bushida, to a Tabirama, and Mosumari, Sound Shouted Kihama, to Ani Bijomabe, to Mia, Sound Shamugo, to Canyon Pobe, Shidore. No more Lucian, Machiro. I don't know, no more Lucian, Machibu. So raw, I ma Ruko, now we got Ruko, you like the Gama, Ruk, you like it. Root that would do, can you take kind of such out on it, second. Now, root the Udre, Badapene, Sauma, root Saugo, root that, Name, that are no, root that. Arima, can you take kind of such out on it? Second, Emma, Balu, root got look like the now, Migo. Now, me got to go like it. Piano Yard, look your Kama. Now, me piano like among root piano like the car, a yango, Matazia County. No, can you take, can you such out on it? Second, Arima. Jamadi, Gorogo, Soya was in it. Now go to Malay, Jan was a Jenha, a Jubane. Goro Walia do, Jama Laibami. Goro Alia, not Jama Abami. Goro Nudi, Jama New, Goro Piadi, Jama Pia, Jabai. Goro Tia Yana, Jama Ti, the Joe Kamami. They Jama Deva, a Chado, a Muja, Goro Nenjama, Magualian, Tara Piadi, Jamana, Tomya Maga, Juro Muba Sido, so we don't at the Lumu, no, other look like it. A young old David Sheedy, no, a young old David Sheedy. Father Rook, but be here, while I Father Jobi, Tremane, Yakama, no, Tremane, Yakama, Kaisa, no, the dolly, Father Rubatale, so yen, no, da, Yazu Sasaka, no, take you about 70 jabu, no, take you about 70 jabu. Dinner Father Yet and Night, Eddie, Simonica, a job. The girl Simonica, our father, think the Lauga, two done, two make Kisa with Father Roti, be about 2 years, a new daga, Pada, Savama, Pada, Majuzura with Tige, allow Jim Tige, Dinner Jama, no father, D, Pada Janite, Eddie Salmarema, Patuya, Monica, 2 years, Yau Jar Den, but to Kangayara Mobu. 2 diet tango where to Kangayara, Hobu. No, so by ma, 2 your diet, 2 your Kamaya, tango let to Kangayare, 2 your diet tango let to Kangayare, 2 a ma, no, I don't want Johnson as Rashidi. No, I don't want Johnson as she. So, 2 a ma, wait on it, journey a 2 town day, churn down low down lebe, Monica Kangayare, a naughty, you dare, and you the me, a naughty, Piatia she knew the me. No, Eddie, 2 your jaga, Willa, lady go, say your Jamabia, who go to Kama. Namida to Gemma, get the number Tachano, Monica Leve, no, the gang get it, not on Kelly. Tabby met with the gang, Kevin met, not on Kevin met, 2 in it, say your Gemma can be met, Badaye, then beat it. Say your Jen can mabe, Badaye, then beat them, hope no. The choka, Badaye, then be bene. Say George and American Isaac and Vivari she. No, but I met them music, but then basic, but then beach and you don't hope, that we may then we have as well limited Matthew, say your Jen can out a Yigi and your lieutenant. The Gerangaro, Nakulo Yigi, no, say George and can I, but I jump, no, deep, tapping Nale Budebe, a Yigi. So, Monica, meet the house to get the number touch and look, no. 2 years new daga, Muila like Lego, say your Jemabia, who go Kama, Mapi, by 2 years of Jazzy, or no cream hobu. Mapina, Mapi, Mapi, Pada, Chango, Monica, Valodane, 10 beat. No, I do create 10 beat. So, I know them beat, Pidoma, 2 years come up, Peleve Padam hobu. No, 2 years come on, let 2 about Yan Suri. I like 2 about Yan Suri. Dilo Daniel to Kangera. Yakuma den, Yajaden, Johnny yet, no, a 2 town loaded den, Kayare, 2 years da, Augustine, a 3 year yala recama. 2 years da den will let Tapioma Kangayare. No, 2 years, no, da year den will leve, Tapioma Kangayare, and you with me, Dabi Meleve, no, Mayman yet, Maymacao, a yango pida gere, Piadia yango, no, Sudan Jankomari, a yango, Gigere, 2 cheta jamlu. Babidale, 2 years Yakamago, the Conley Matu, say Union, Logan, say she, Deacon. No, another cannon.
နော်အနန္တခံတယ်အဲ့လိုအနန္တခံလို့အဲ့လိုစိတ်ရှိလို့တီးခံလို့အဲ့ဒီသူ့ယောက်ကမှသူ့ဘလို့ပဲစမ်းစမ်းမော်နီကာဘက်ကနေပြီးတော့မှဘာမှပြန်ပြီးတော့မှနော်ကြမ်းကြမ်းတန်းတန်းနဲ့လက်တော့မြန်တာတွေမရှိတဲ့အခါမှာနောက်ဆုံးအဲ့ဒီသူ့ရဲ့ရောက်ခမကိုလည်းပဲဘာသာတွေသွင်းနိုင်ခဲ့တယ်အဲ့လိုဘာသာတွေသွင်းနိုင်ခဲ့တယ်ဆိုတဲ့နေရာမှာငါဘာသာတွေဝင်လို့အတင်းဆွဲခေါ်တာမဟုတ်ဘူးသူတို့ဟာသူတို့ပြောင်းလဲလာခဲ့တယ်ဆိုတဲ့အကြောင်းဒီနေ့ Father ရေးတက်လိုက်တဲ့ဟုတ်လားနော်ရေးတက်လိုက်တဲ့နော်ဒီလက်မြောက်အရှုံးမပေးဖို့တင့်ပေးတဲ့နော်အမျိုးသမီးကောင်ချွေးမကောင်အိမ်တောင်ရှင်မကောင်မိခင်ကောင်ဆိုပြီးတော့မှရေးတက်လိုက်တာအဲ့ဒီမှာဆိုတော့ဒီနေရာမှာလည်းပဲ Father တို့ဟာဘာလုပ်ဖို့လိုတယ်လဲရောက်ခမနဲ့ချွေးမရောက်ခမနဲ့ချွေးမအဲ့ဒီဇက်လန်းကနော်တော်ယုံ Father တို့ကောင်းတဲ့ဇက်လန်းမျိုးသိမ့်မရှိဘူးရောက်ခမလည်းပဲကိုချွေးမပေါ်မှာမျက်တွေ့လို့ရှိရင်တော့ပါဇက်လူချင်းတွေ့ရင်တော့ပြန်ပါဇက်ကချိုးသလိုလိုနဲ့ကြွယ်ရကြလို့ရှိရင်တောင်ပြောမြောက်ပြောတာမျိုးတွေရှိတယ်အဲ့လိုပဲနော်ချွေးမတွေကလည်းပဲကိုယ့်ရဲ့ရောက်ခမတွေအထူးသဖြင့်နော်အမျိုးသမီးရောက်ခမတွေဆိုရင်လားစွာတာဘာဖြစ်တယ်ညာဖြစ်တယ်နဲ့ဘွားတော်ဟာလို့အမြဲတမ်းအဲ့လိုပြောကြတယ်ဆိုတော့ဒီနေရာမှာ Father ဆိုလိုချင်တာကချွေးမကတော့ဒီခဏလေးထားလိုက်အောင်ဒါပေမဲ့ရောက်ခမဖြစ်နေတဲ့သူကိုကသူများရဲ့ချွေးမလည်းကိုဖြစ်ခဲ့ပြီးပြီသူများရဲ့ချွေးမဖြစ်ခဲ့ပြီးတဲ့အခါမှာသူများချွေးမဖြစ်တဲ့အခါမှာဘလို့မျက်နှာငယ်ရတယ်လဲဘလို့အနေခံရတယ်လဲဘလို့အပြောခံရတယ်လဲဘလို့အထင်သေးခံရတယ်လဲဘလို့ဆွဆွဲခံရတယ်လဲဒါကိုကြုံခဲ့ပြီးပြီကိုအလက်ရောက်တဲ့အခါမှာကိုချွေးမကိုအဲ့လိုဇက်မသွင်းဖို့ Father ပြောချင်တယ်နော်ကိုရဲ့ချွေးမအထက်ရောက်တဲ့အခါမှာနော်အဲ့လိုဇက်မသွင်းဖို့နော်ကိုရဲ့ချွေးမကိုယောက်ျားကိုသားရဲ့မိန်းမဖြစ်တာကြောင့်သူလည်းပဲကိုသမီးဖြစ်လာပြီဆိုတဲ့အဲ့ဒီစိတ်ထားမျိုးနဲ့နော် Father တို့နော်ဒီဘာလို့ပါလဲကိုရဲ့ချွေးမကိုနော်တုံတန်တက်ဖို့လက်တွဲခေါ်တက်ဖို့နော်ကိုရဲ့ချွေးမပေါ်မှာမေတ္တာပြတတ်ဖို့လူအပ်တယ်နော်လူအပ်တယ်အဲ့လိုမေတ္တာပြတတ်တာဟာနာအိုမီဒီကနေ့ Ruth ရဲ့မေတ္တာကိုခံစားလိုက်ရတယ်နော်ခုန Father ဖတ်လိုက်တယ်လို့ပါပဲဘလောက်ထိ Ruth ကဘလောက်ထိစိတ်ထားညံ့ညက်တယ်လဲဆိုရင်ကျမသည်တဲ့ကိုရော့ကိုစွန့်မသွားရပါစေနဲ့ဒီနေရာမှာကိုရော့လို့သူတောင်းထားတယ်နော်ကိုရော့လို့သူတောင်းထားတယ်အဲ့ဒီကိုရော့လို့သူတောင်းထားတာကဘာလို့တောင်းတာလဲဆိုရင်တကယ်တော့နာအိုမီကိုနော်နာအိုမီကိုသဘောတင့်စားပြီးတော့အဲ့လိုတောင်းထားတာဘာကြောင့်လဲနာအိုမီကကိုရော့ရဲ့ထာဝရဘုရားသခင်ရဲ့လူမျိုးတော်ဖြစ်နေတယ်ဒါကြောင့်မလို့နော်အမေကိုလို့သူမပြောဘူးရောက်ခမလို့သူမပြောဘူးကိုရော့ကိုဆိုတဲ့စကားကိုတုံးလိုက်တာကိုကြည့်လိုက်ဘလောက်ထိနော်ဒီတိမ်မွေ့တယ်လေရင်ကျေးတယ်လေဘလောက်ထိပညာပါတယ်လဲဆိုတာဘလောက်ထိပညာတတ်တယ်လဲဆိုတာနော်ဒါလေးကအရန်ကိုချက်စရာကောင်းတယ်အရန်ကိုချက်စရာကောင်းတယ်နော်ကိုတော့ကိုမစွန့်ရပါစေနဲ့သူကိုယ်တိုင်လည်းပဲဘာဖြစ်မှာလဲအရင်ကသူဟာအရင်ကမဟုတ်ဘူးသူကိုယ်တိုင်လည်းပဲဂျူးမဟုတ်ဘူးဂျူးလူမျိုးမဟုတ်ဘူးပြီးတော့မှသူလည်းဘာသာခြားနော်ဘာသာခြားလူမျိုးခြားဒါပေမဲ့နာအိုမီတို့မိသားစုနဲ့လာပြီးတော့နေတဲ့အခါမှာနော်နာအိုမီရဲ့မိသားစုနဲ့လာနေတဲ့အခါမှာနာအိုမီရဲ့မိသားစုသူ့ရဲ့ရောက်ခမ Ruth ရဲ့ရောက်ခမနှစ်ယောက်လုံးပြီးတော့မှ Ruth ရဲ့အမျိုးသားကအဆုံးအရန်ကိုဖျားတရားရှိမယ်အရန်ကိုနော်ဒီတိမ်မွေ့ရင်တိမ်မွေ့မယ်အရန်ကိုကြင်နာတတ်တယ်အရန်ကိုနော်ချက်တတ်တယ်ဂယုစိုက်တတ်တယ်ဒါတွေကြောင့်လို့အဲ့ဒါဘာကြောင့်လဲဆိုရင်ကိုရော့ရဲ့လူမျိုးတော်ကြောင့်ကိုရော့ရဲ့တရားကြောင့်ဆိုတာကိုသူခံစားသွားရတာမျိုးဖြစ်နိုင်တယ်နော်သူခံစားသွားလို့ဒီဖျားရဲ့နော်ဒီဖျားရဲ့နော်ဒီဖျားယုံကြည်ရဲ့သူတွေရဲ့စိတ်ထားလေးကအရန်ကိုနူးညံ့တာပဲအရန်ကိုတိမ်မွေ့တာပဲလို့ခံစားသွားတာမျိုးဖြစ်နိုင်တယ်နော်အန်တီယောက်မြို့မှာယေရှုသခင်ရဲ့နောက်လိုက်တဲ့သူတွေကိုခရစ်ယာန်လို့ပထမဦးဆုံးအမိတက်ခေါ်လိုက်တာဘာကြောင့်လဲသူတို့တူးနဲ့တူးအရန်ကိုရိုင်းပန်းကူညီတတ်တယ်ပြီးတော့သူတို့ပဲလားရိုင်းပန်းကူညီတာသူတို့ပဲစီလုံးတာလားမဟုတ်ဘူးသူတို့နဲ့မတူတဲ့သူတွေကိုလည်းပဲသူတို့ဟာတနာတတ်တယ်ကူညီတတ်တယ်နားလည်တတ်တယ်စာနာတတ်တယ်ဒါကြောင့်မလို့ဒီလူတွေက
ဘသူတွေလဲယေရှုသခင်နောက်လိုက်တဲ့သူတွေကအဲ့လိုမျိုးကိုဆိုပြီးတော့မှနော်ဒီလူတွေကိုတီးသက်တအုပ်နော်ဒီလူအုပ်စုတွေကိုသူတို့ကနော်ဒီတဲခွဲအောင်ဆိုပြီးတော့မှနာမည်တစ်ခုပေးလိုက်တယ်ဒီလိုအကျင့်ရှိတဲ့သူတွေကဘသူတွေလဲယေရှုသခင်နောက်လိုက်တဲ့သူခရိယန်ဆိုပြီးတော့မှအဲ့ဒီမှာစပြီးတော့မှပေးခဲ့တယ်ထို့တူပဲ Ruth လည်းပဲ Naomi နဲ့နော်ဒီသူ့ရဲ့ Ruth ရဲ့သူ့ရဲ့ယောက်ကမတွေရဲ့နော်ဘာသာတရားကိုင်းဆိုင်ပုံနော်ရင်ကျေးတွေ့တိမ်ဝေးပုံနားလဲတက်ပုံချစ်တက်ပုံ view site တက်ပုံကိုကြည့်ပြီးတော့မှသူ့အနေနဲ့လည်းပဲဘာဖြစ်သွားပြီလဲဘာသာခြားလို့သူမခံစားရတော့ဘူးသူ့ကိုယ်တိုင်လည်းပဲဣသရေလမျိုးယူလူမျိုးတယောက်လို့သူဖြစ်သွားပြီထို့အတူပဲဒီဘာသာတရားကလည်းပဲသစိမ်းဘာသာသူနဲ့မတူဘူးလို့သူမခံစားရတော့ဘူးသူ့ရဲ့ဘာသာနော်မွေးကြတဲ့ကသူကြီးပြင်းလာခဲ့ရတဲ့ဘာသာလို့သူခံစားသွားတယ်အဲ့ဒါရောက်ခမနဲ့ချွေးမဂျားထဲမှာနော် father တို့တင်ယူတဲ့နဲ့တင်ခန်းစာနော်ရောက်ခမနဲ့ချွေးမတွေဂျားထဲမှာ father တို့တင်ယူတဲ့နဲ့နော်တင်ယူတဲ့နဲ့တင်ခန်းစာတစ်ပုဒ်ပါနော်တင်ယူတဲ့နဲ့တင်ခန်းစာတစ်ပုဒ်ပြီးတော့ခုန father ပြောပြီးပြီချွေးမတွေဆိုတာအခုမှပဲနောက်ရောက်ခမဖြစ်လာမဲ့သူအခုရောက်ခမဖြစ်နေတဲ့သူကချွေးမဖြစ်ခဲ့ပြီးပြီဒါကြောင့်ကိုယ့်ရဲ့နော်ရောက်ခမကကိုယ့်ကိုဘယ်လိုဆက်ဆံတယ်လဲဆိုတာကြည့်ပြီးတော့မှငါလေးကြရင်လည်းပဲငါချွေးမကိုတက်နေမယ်ဆိုတဲ့စိတ်ဓာတ်မျိုးလုံးဝမမွေးပါနဲ့နော်စိတ်ဓာတ်မျိုးလုံးဝမမွေးပါနဲ့နော်ကိုယ့်ချွေးမကိုကိုလိုမခံရဖို့ရေးနော်တန်ပေးမယ်ဆွဲထုပေးမယ်နော်ဒီဖေးမပေးမယ်ဆိုတဲ့လမ်းကြောင်းပေးမယ်ဆိုတဲ့အဲ့ဒီစိတ်ကိုပဲမွေးပါနာအိုမီကအဲ့လိုမွေးခဲ့လို့နော်သူ့မှာအားကိုးစရာတားမြောက်ရှိတယ်မြောက်လုံးဆုံးမသွားပြီအခုသွေးမတော်တားမဆက်တဲ့နော်သူ့သားတော်မှာမရှိတော့တဲ့ချွေးမကသူ့ကိုဟိုးသေးတဲ့အထိလှုပ်ကြွေးခဲ့တယ်ဘလောက်ထိနော်ပြောစရာစိတ်ချမ်းသာစရာကောင်းတယ်လေဘလောက်ထိမင်္ဂလာရှိတယ်လေလို့ဟုတ်လားနော်ဘလောက်ထိမင်္ဂလာရှိတယ်လေလို့နော်တချို့ရောက်ခမတွေကပြောပါလိမ့်မယ်ဟုတ်လားနော်အာမကိုဘူးအဲ့လောက်အကျော်မာတဲ့ဟုတ်လားနော်ချွေးမနော်နောက်တော့ဘသူကကိုလုံးဝလူရှိလို့ရှိရင်သွားပြီးတော့မှလူအယောက်မှာသွားနေမယ်ဆိုတဲ့အဲ့လိုအကျော်မျိုးတွေနဲ့ရှိတယ်ရောက်ခမတွေလည်းပဲရှိတယ်ဟုတ်လားနော်ဆိုတော့ဒီနားမှာနော် Ruth နဲ့ Naomi တို့ရဲ့ရောက်ခမနဲ့ချွေးမကြားထဲမှာရှိတယ်ဒီဆက်ဆံရေးကို Father တို့သိယူကြရအောင်နော်ဆိုတော့ကျမဒီကိုရော့ကိုမစွန့်ရပါစေနဲ့ Naomi လို့သူမသုံးတာဘူးကိုရော့လို့တန်စားလိုက်တယ်နော်ဘာကြောင့်လဲဖျားသခင်ရဲ့ရွှေပုံတရံတော်နဲ့ Father တို့ကိုဖန်ဆင်းနေဆိုတာသူအရင်တော့မကြားခဲ့ဘူးပဲ Naomi ရဲ့ချွေးမဖြစ်လာတဲ့အခါမှာသူအဲ့ဒီစကားကိုမကြာခဏကြားခဲ့ကောင်းကြားခဲ့မယ်ဒါကြောင့်မလို့ Naomi ကိုစွန့်လိုက်ခြင်းကနော်ဖျားကိုစွန့်လိုက်တာ ਨੇ အတူတူပဲဒါကြောင့်မလို့ကိုရော့ကိုမစွန့်ရပါစေနဲ့လို့သူဆိုထားတယ်နောက်တစ်ချက်နောက်တော်သူမလိုက်ပဲပြန်သွားစေခြင်းကမပြုပါနဲ့နော်အဲ့တော့ကိုရောသွားလေရာကိုကျွန်မလိုက်ပါမယ်ကိုရောသွားလေရာနော်နောင်မီသွားလေရာတိုင်းမှာဘာပါနေတယ်လဲဖျားပါနေတယ်နော်နောင်မီသွားလေရာတိုင်းမှာဖျားပါဒီနေရာမှာဟိုဒီလို father လို့နော်ဟိုဒီခရူဇူကြီးလွယ်သားလို့ဖျားပါတယ်မဟုတ်ဘူးနှလုံးသားထဲမှာကိုကနောင်မီရဲ့နှလုံးသားထဲမှာကိုကဖျားကကျိန်နေတာတရားကနော်ကိန်းဝတ်နေတာဒါကြောင့်မလို့နော်ကိုတော့သွားလေရာနောင်မီသွားလေရာမှာဖျားကပါနေတော့နော်အဲ့ဒီနောက်ကိုသူလိုက်ပါမယ်လို့ပြောလာတာနော်ဘလောက်ထိအဓိပ္ပာယ်ရှိလဲဆိုတာနော်ဘလောက်ထိအဓိပ္ပာယ်ရှိလဲဆိုတာနော်ကဲပြီးတော့မှကိုတော့အဲ့လေရာ၌ကျမအိပ်ပါမယ်ကိုတော့အဲ့လေရာမှာကဲအိပ်တဲ့ချိန်လည်းပဲဖျားနဲ့တရားနဲ့နောင်မီဟာအိပ်တယ်သွားတဲ့အခါမှာလည်းပဲဖျားနဲ့တရားနဲ့သွားတယ်ဟုတ်လားနော်ဖျားနဲ့တရားနဲ့သွားတယ်စဉ်းစားကြည့်လိုက်နော်တကယ်ဖျားတရားရှိသလားမရှိဘူးလားဆိုတာ Ruth ဆိုတဲ့လူမျိုးခြားဘာသာခြားမျိုးသမီးတောင်မှအလောက်ကြီးကိုနဲ့သွေးမတော်သားမဆက်သူ့သားကြောင့်မလို့ဒါလဲတော်ရတာကိုသူသားမရှိတော့ဘူးနော်အဲ့ဒီခါတုန်းကနော်အဲ့ဒီခက်တုန်းကမပြောနဲ့အခုဒီခက်မှာတော့မှတချို့ကနော်သားမရှိတော့ဘူးဆိုရင်ဒါကိုနဲ့မဆိုင်တော့ဘူးဆိုတဲ့
ကိုယောက်ကမှကိုနဲ့တိတ်မဆိုင်တော့ဘူးလူမှုရေးရာပဲနော်လာပတ်သက်မယ်နော်တခြားကိစ္စတွေဆိုရင်ဒါတိတ်မပတ်သက်တော့ဘူးမတခါလေရရင်ခရစ်စမတ်ဆိုပါတော့တောင်မှကိုဟာဟလာနော်ကိုရဲ့ယောက်ကမှအိမ်ကိုသွားလဲတာမျိုးတွေတောင်မှရှိချင်မှလည်းရှိတော့တာအဲ့လိုမျိုးတွေအဲ့အခြေအနေမျိုးတွေရှိနေတာအခုကတော့မဟုတ်ဘူးသွားလေရာအိတ်လေရာသူ့လည်းလိုက်အိမ်နော်ကဲပြီးတော့မှကိုရော့အမျိုးသည်ကျမအမျိုးတဲ့စဉ်းစားကြည့်လိုက်ကိုရော့အမျိုးသည်ကျမအမျိုးသူဟာတစိမ့်မဟုတ်တော့ဘူးသွေးသားရလူမျိုးခြားဖြစ်နေပေမဲ့တရားတော်အရာယုံကြည်ခြင်းအရာဘာသာရေးအရာသူဟာနော်နာအိုမီရဲ့ဖျားကိုသူ့ဖျားနာအိုမီရဲ့တရားကိုသူ့တရားလို့သူဟာအဲ့လောက်ထိနော်သူလက်ခံနိုင်ခဲ့ပြီအဲ့ဒါကဘာကြောင့်လဲဖျားသခင်ကသူ့ကိုနော်အုံဖလို့လှုပ်လိုက်တာမဟုတ်ဘူးနာအိုမီရဲ့နော်နာအိုမီနဲ့သူ့ရဲ့မိသားစုတွေရဲ့ဘာသာတရားကိုင်းဆိုင်မှုကြောင့်မလို့တစိမ့်ကိုတကက်ကိုယ့်ရဲ့လူရင်းတယောက်လို့ကိုယ့်ရဲ့သမီးအရင်တယောက်လို့ဖြစ်အောင်တိုင်သွင်းနိုင်ခဲ့တယ်ဒီအခု father နဲ့အတူနော်ဒီကျမ်းစာလေးလာခြင်းမှာပါနေတဲ့ယောက်ကမဖြစ်နေတဲ့သူတွေစဉ်းစားကြည့်လိုက်ပါဟုတ်လားနော်ကိုသားသမီးတွေကိုနော်ကိုရွှေမတွေကိုတမက်တွေကိုနော်အဲ့ဒီလိုမျိုးကိုသဘောထားနိုင်သလားနော်သဘောထားနိုင်သလားလို့ဒါကြောင့်မို့အခုကျမ်းစာလိလာတယ်ဆိုတာကလိလာရင်သိအောင်တတ်ပဲမဟုတ်ဘူးနော်ဒီလိုချက်လေးတွေဆိုတာအရန်ကိုကောင်းတယ်နော်ဒီလိုချက်လေးတွေကအရန်ကိုကောင်းတယ်ကဲကိုရော့အမျိုးသည်ကျမအမျိုးဖြစ်ကြမယ်တချို့ဟလာစကားပြောလိုက်လို့ရှိရင်ပြောလိုက်တာနဲ့ပါဇက်ပြားမှာရှိတဲ့အမျိုးကနည်းကဘာအမျိုးညာအမျိုးဆိုပြီးတော့မှအဲ့လိုအမျိုးလိုက်ပြီးတော့မှနော်ပြောတတ်တဲ့ရောက်ခမတွေလည်းရှိတယ်နော်အဲ့လိုအမျိုးတွေနဲ့ခွဲခြားပြီးတော့မှပြောတတ်တဲ့နေချင်တဲ့နော်ရောက်ခမတွေလည်းရှိတတ်တယ်ဘာသာပေါ်မှာနော်ဘာသာနဲ့အနွယ်ပြီးတော့မှနေတာမျိုးတွေလည်းပဲဒါရှိတယ်ဒါလောက်တဲ့လောက်ထိုက်ရလားဆိုတာကိုအခုဒီမှာစဉ်းစားကြည့်လိုက်နော်ပြီးတော့မှကိုရောသည်ကျမဖျားနော်ကိုရောဖျားသည်ကျမဤဖျားနော်ကိုရောဤဖျားသည်ကျမဤဖျားလူမျိုးတောင်မှမခွဲတော့ဘူးဖျားလည်းသူမခွဲတော့ဘူးသူ့ရဲ့လူမျိုးသူ့ရဲ့ဖျားလို့သူခံယူပြီးပြီကိုရောတရားရက်နာကျမသေ၍တကြိုခံပါမည်ဆိုလိုချင်တာသေပြီဆိုတဲ့ဒါစကားအဆုံးပြောလိုက်ပြီပေါ့နော်စကားကိုအကုန်ပြောလိုက်ပြီသေတာတောင်မှမခွဲဘူးနော်သေရင်တော့မခွဲဘူးဆိုပြီးတော့မှနော်Ruth ကစကားကိုအဆုံးထိပြောလိုက်ပြီပြီးတော့မှသေချမ်းမှတပါအခြားသောအမှုကြောင့်ကိုရောနဲ့ကျမမကွာလင်ထာဝရဘုရားသည်ကျမ၌ထိုမြတ်မကပြုတော်မူပါစေဆိုတော့သေခွဲပဲကွဲမယ်ရှင်ခွဲမကွဲဘူးနော်သေခွဲပဲကွဲမယ်ရှင်ခွဲမကွဲဘူးဒီကျမ်းချက်ကိုနောက်ရောက်ခမနဲ့ချွေးမတွေအစင်မပြေတဲ့အခါမှာဒီကျမ်းချက်လေးယူပြီးတော့မှနော်သွားပြီးစိုးဆုံးမှတက်အောင်လည်းပဲမှတ်သားထားပြီးပါRuth ဝတ္ထုခန်းကြီး1ခန်းငယ်16ကနေ19နော်Ruth ဝတ္ထုအခန်းကြီး1ခန်းငယ်16ကနေ19အထိအဲ့ဒီမှာနော် Father Ruth ဘာလဲဆိုရင်ရောက်ခမနဲ့ချွေးမဆက်ဆံရေးနော်ရောက်ခမနဲ့ချွေးမရဲ့ဆက်ဆံရေးကဲဟုတ်ပြီအဲ့ဒါကဘာလဲဆိုရင် Naomi နော် sorry Ruth က Naomi ပေါ်မှာသူ့ရဲ့ရောက်ခမပေါ်မှာအရန်ကိုကောင်းတယ်ကဲဟုတ်ပြီအခုသူတို့အခုဒီမှာနေနေတာကဘယ်ဒေသမှာလဲမိုးဝါဆိုတဲ့ဒေသမှာနေတယ်အခု Naomi ကသူ့ယောက်ျားနဲ့ဆုံးပြီသူ့သားနှစ်ယောက်နဲ့ဆုံးပြီပြီးတော့မှသူ့မှာရှိတဲ့ချွေးမနှစ်ယောက်တည်းကချွေးမအငယ်ရလည်းပဲသူ့မျိုးစီပြန်ပြီဆိုတော့အခုရှိတာက Naomi နဲ့ Ruth နှစ်ယောက်ပဲကျန်တော့တယ်ပြီးတော့မှ Ruth တို့မှလည်းပဲသားသမီးမထွန်းကားဘူးနော်မထွန်းကားဘူးဆိုတော့သူတို့နော်ဒီသားမင်းယောက်ပဲရှိတယ်သားမင်းယောက်ပဲရှိတဲ့ခါကျတော့အချိန်တန်လာတဲ့ခါမှာအချိန်တစ်ခုရလာတဲ့ခါမှာနောင်မီကပြောတာလေဆိုရင်သမီးရေအမေတို့နော်ဟိုးမေတို့ရဲ့နော်ဒီမျိုးအားတွေနော်ဘိုးဘေးတွေနေခဲ့တဲ့တိုင်းပြည်နော်အမျိုးတွေနေခဲ့တဲ့အဲ့တိုင်းပြည်ကိုပြန်ကြရအောင်လို့အဲ့လိုပြောလိုက်တယ်အဲ့လိုပြောတဲ့အခါမှာနော်နောင်မီနဲ့အတူ Ruth လည်းပဲလိုက်ပါသွားတယ်နော် Ruth လည်းပဲလိုက်ပါသွားတယ်အဲ့ဒီမှာနော် Ruth နဲ့လိုက်ပါသွားပြီးမှNaomi တို့ကဘယ်ရလဲဆိုရင် Bethlehem ခုနပြောပြီးပြီနော် Bethlehem ကဆိုတော့သူက Bethlehem ကိုပြန်သွားတယ် Bethlehem ကိုပြန်သွားတဲ့ပြီးတဲ့အခါမှာ
သူတို့ကအခုမှပဲပြန်ရောက်တယ်ဆိုတော့သူတို့မှဘာမှရှိလဲလဲလည်းမရှိဘူးဘာမှလက်ကန်စားတော့ဘူးအဆင်မပြေဘူးဆိုတော့အဲ့ဒီမှာဘာလုပ်တာလဲနာအိုမီက sorry Ruth ကနော်သွားပြီးတော့မှသူများရဲ့လဲတွေထဲမှာနော်သူများတွေကောက်လိုင်းနေပါတယ်အဲ့လိုကောက်တဲ့အခါမှာဖြစ်ဖြစ်ဒါမှမဟုတ်စဘာရိတ်ပြီးတော့မှကောက်လိုင်းနေကောက်ပြီးတဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီမှာစပယ်နန်တွေကတခါလေကြလို့ရှိရင်ကြံခဲ့တယ်တချို့စိတ်ကောင်းနှလုံးကောင်းရှိတဲ့လေသမားတွေကလေတကြီးတွေကဘာလုပ်တာလဲဆိုရင်တက်ကိုခြံထားခဲ့တယ်ဘာကြောင့်ခြံထားခဲ့လဲအကြောင်းရင်းနှမျိုးရှိတယ်တစ်မျိုးကစားဝတ်နေရေးမလုံလောက်တဲ့မဖူးလုံတဲ့သူတွေလာပြီးတော့မှကောက်တဲ့အခါမှာသူတို့အလကားနော်ဒီဘာမှဖြစ်ဖို့လဲမပင်မစေဖို့အတွက်တနေ့ကုန်ကောက်ဒီစပယ်နန်နေလိုက်ကောက်ပြီးတော့မှနော်အဲ့လေးတစ်လုံးလေးတောင်မှဒါမှမဟုတ်လည်းပဲနော်တပုံးလေးတောင်မှမရဘူးဆိုရင်ဒါသူတို့အတွက်ကတော်တော်လေးပင်မခက်ခဲနေရှာမယ်ဒါကြောင့်မလို့တချို့တော့လဲပိုင်းရှင်တွေကဘာလုပ်တာလဲဆိုရင်နော်သူတို့ကိုဒီစပယ်နန်နေအနံ့လေးတွေချထားခဲ့လိုက်တယ်နော်ချထားခဲ့တယ်ဒီနော်ဒီလဲမရှိတဲ့သူတွေဒါမှမဟုတ်ရင်လည်းစားဝတ်နေရင်မဖူးလုံတဲ့သူတွေအတွက်လာပြီးတော့မှကောက်စားလို့ရအောင်ကောက်လို့ရအောင်ဆိုတော့အဲ့လိုထားတယ်ဒါလည်းပဲဂယုဏရေးလုပ်ငန်းတစ်ခုဖြစ်တယ်နော်ဂယုဏရေးလုပ်ငန်းဖြစ်တယ်နောက်တစ်ချက်ကပါလဲဆိုရင်နော်ဒီကောင်းငှက်တွေစားဖို့ပေါ့နော်ကောင်းငှက်တွေစားဖို့ပါဖို့အဲ့ဒါတွေလည်းပဲဒါသူတို့ကဒီတိုင်းပဲထားပေးခဲ့တယ်အဲ့လိုထားပေးတဲ့နော်အလေးအထားလေးတွေဂျူးလူမျိုးတွေမှာရှိတယ်ဂျူးလူမျိုးတွေပဲမကဘူးအဲ့ဒီမက်ဆိုပိုတေးမီးယားတဝိုက်မှာရှိတယ်သူတွေနော်အဲ့လူမျိုးတွေကြားထဲမှာဒီလိုအစင်တာလေးတွေရှိတယ်နော်စပယ်နန်တွေကောက်တာအဲ့ဒီမှာ Ruth ကလည်းပဲသူတို့မှလည်းမရှိဘူးနော်လေပိုင်းရပိုင်းမရှိတဲ့ခါကျတော့ဘာမှလောက်စားလို့မရဘူးဆိုတော့ဘာဖြစ်တာလဲဘာကြိတ်တဲ့အချိန်မှာကျတော့သူကသွားပြီးတော့မှနော်စပယ်နန်တွေသွားကောက်တယ်ကြံခဲ့တဲ့စပယ်နန်တွေကြခဲ့တဲ့စပယ်နန်တွေကိုသူလိုက်ကောက်တယ်အဲ့ဒီမှာလိုက်ကောက်ရင်ကနေပြီးတော့မှသူကဘသူ့ရဲ့လေခင်းထဲကိုရောက်သွားတယ်လေဆိုရင် Boaz ဆိုတဲ့နော် Boaz ဆိုတဲ့အဲ့ဒီလေပိုင်းရှင်ကြီးရဲ့လေခင်းထဲကိုရောက်သွားတယ် B O A Z နော် B O A Z Boaz ဆိုတဲ့ဒီလေပိုင်းရှင်ကြီးရဲ့လေခင်းထဲမှာသူရောက်သွားတယ်အဲ့လိုရောက်သွားတဲ့အခါမှာ Ruth ကလိုက်ကောက်တယ်ကောက်ပြီးတော့မှနော်နောက်ပြီးတော့ Boaz ကလည်းပဲဒီ Ruth အကြောင်းကိုအနည်းနဲ့အကျဉ်းတော့သူစုံစမ်းထားတယ်နော်အနည်းနဲ့အကျဉ်းသူစုံစမ်းထားတယ် Ruth ကလူမျိုးခြားအမျိုးသမီးဒါပေမဲ့သူ့နဲ့သွေးမတော်သားမဆက်တဲ့ရောက်ခမကြီးအိုကြီးကိုသူကအလက်အကျွေးပြုတ်နေတဲ့မိမ့်မကောင်းမိမ့်မမြင့်ဖြစ်တဲ့ဆိုတာကိုလည်းပဲသူသိထားတယ်အဲ့ဒါကြောင့်မလို့နော် Ruth စပယ်နန်နေကောက်ပြီးတော့မှအဲ့လိုတရက်မဟုတ်နေလေကသူလေအခြေအကြီးဖြစ်မှာပေါ့လေအဲ့ဒီမှာတရက်မဟုတ်နှစ်ရက်မဟုတ်အဲ့လိုလာကောက်နေတဲ့ခါကျတော့အဲ့ဒါကိုကြည့်ပြီးတော့မှ Boaz က Ruth စီကိုသွားပြီးဘာသာပြောတာလဲဆိုရင်ငါသမီးနော်တခြားနေရာသွားမကောက်နဲ့ဒီမှာပဲကောက်နော်တခြားနေရာသွားမကောက်နဲ့ဒီမှာပဲကောက်ဒါတင့်ကိုကောက်ခွင့်ပေးထားတယ်ပြီးတော့မှရေတွေပါငတ်တာလည်းပဲဟိုမှာရေတောက်စရာရှိတယ်ငါတိုးရမယ်အစာတွေပါနော်ဘိုက်တွေပါစားလိုက်လည်းပဲသွားစားချီအဲ့ဒီမှာရှိတယ်နော်သူရဲ့နော်ဒီဝန်ထမ်းတွေကိုသူ့ရဲ့လက်သမားတွေသူပြောထားမယ်ဆိုပြီးတော့မှ Boaz က Ruth ကိုအဲ့လိုမျိုးပြောခဲ့တယ်အဲ့လိုပြောခဲ့ပြီးတော့မှသူ့လေအရန်ကျဲတဲ့ခါကျတော့တရက်မဟုတ်နှစ်ရက်မဟုတ်သုံးရက်မဟုတ်အဲ့လိုလာကောက်ရင်းနဲ့နောက်ဆုံးကျတော့အဲ့ဒီ Ruth ရဲ့နော်ရီမွန်နော်ရှင်ကြီးတာနော်လိုက်တိတက်တာပြီးတော့မှမိမအရန်ဆန်တာတိမ်ဝဲနူးညံ့တာတွေကြောက်မလို့လည်းပဲဖြစ်နိုင်တယ်နော်ပြီးတော့မှငယ်ရွယ်နုပြူတာကြောင့်လည်းဖြစ်နိုင်တယ် Boaz ကပါလောက်တာလေဆိုရင်နောက်ဆုံးသူ့ရဲ့မိမဖြစ်နေသူကပေါင်းလိုက်တယ်နော်သူ့ရဲ့မိမဖြစ်နေသူကပေါင်းလိုက်တယ်ပေါင်းပြီးတော့မှနော်နောက်ဆုံးသူတို့ရင်သွေးတွေရလာတယ်နော်ရင်သွေးတွေရလာတယ်အဲ့ဒီမှာနောင်မီကသူ့သားအရင်ကကလေးကိုသူမချီခဲ့ရဘူးဒါပေမဲ့အခုသူ့ချွေးမနဲ့နော်သူ့တမက်နဲ့တွားမှာပေါ့နော်သူ့တမက်ကနေရတယ်တကယ်တော့သူကသွေးတော်
ပေးမတော့သားမဆက်တော့ဘူးဒါပေမဲ့လည်းပဲနော်ဘာပဲဖြစ် Ruth နဲ့ငယ်ပြီးတော့ Boaz လည်းပဲ Naomi ရဲ့တမန်ဖြစ်သွားတယ်အဲ့ဒီမှာသူတို့ရင်သွေးရလာတော့ Naomi ကအဲ့ဒီတော့မှနော်ညီလေးကိုခြီခွင့်ရခဲ့တယ်ညီလေးကိုခြီခွင့်ရခဲ့တယ်ညီကိုခြီရတော့ Naomi ခင်ဗျာအရန်ကိုဘာဖြစ်တာလဲဆိုရင်စိတ်ချမ်းသာတယ်ပျော်ရွှင်တယ်နော်စိတ်ချမ်းသာတယ်ပျော်ရွှင်တယ်ကဲဒီနေရာမှာ Father တို့ကြည့်မယ်နော်ပြောတဲ့အတွက်ကြောင့်နေကြရင်တော့ဖြစ်သွားမှာဆိုလို့အခုယေရှုသခင်ကဒီအမျိုးတွေကနေမွေးလာမယ်လို့ပြောပြီးမယ်ဒီအချိန်မှာယူဒရဲ့အမျိုးတွေကဒီမှာပြတ်သွားပြီယူဒရဲ့အမျိုးတွေကဒီမာလွန်အကြည့်ကယူဒအမျိုးတွေရှိတယ်ဒါပေမဲ့ Ruth နဲ့မာလွန်နဲ့ကသားသမီးမထုံးကြဘူးလေနော် Ruth နဲ့မာလွန်နဲ့ Ruth နဲ့သားသမီးမထုံးကြတော့အဲ့ဒီမှာယူဒရဲ့အမျိုးတုံသွားပြီနော်ယူဒရဲ့အမျိုးတုံသွားပြီ Ruth က Naomi ကိုဘလောက်ပဲအမေတယောက်လို့သူကပြုစုတကယ်တမ်းကျတော့ဒီမှာသူတို့အနေနဲ့နော်သွေးသားအရာပြောမယ်ဆိုရင်ဘာမှမဆိုင်ဘူးနော်ဘာမှမဆိုင်ဘူးအဲ့ဒီမှာမာလွန်နဲ့ Ruth ကကလေးချန်ခဲ့မယ်ဆိုရင်တော့ဖြင့်အဲ့ဒီကလေးကြောင့်မလို့နော်ဒါသူတို့ကအမျိုးတော်နိုင်သေးတယ်နော်မျိုးတော်သေးတယ်ဒါပေမဲ့အခုကတော့မာလွန်နဲ့ Ruth ကသားသမီးမထွန်းကားပဲနဲ့တော့ဆုံးသွားတယ်ဆိုတော့ Ruth ကအဲ့လိုပဲမုတ်ဆိုးမကြီးဖြစ်သွားတယ်နော်မုတ်ဆိုးမကြီးဖြစ်သွားတယ်အခုတော့ Boaz နဲ့ပေါင်းပြီးတော့မှဘာဖြစ်လာပြီလဲဆိုရင်တားရလာပြီသားသမီးရလာပြီအဲ့သားသမီးက Naomi နဲ့ဘာမှမဆိုင်ဘူးလို့ Father တို့ပြောလို့ရတယ်ဒါပေမဲ့လက်ထက်ထိန်ညာချက်အရာကြည့်လိုက်မယ်ဆိုရင်တော့ဖြင့် Ruth က Naomi ရဲ့သားနဲ့အိမ်အောင်ကြခဲ့တယ်ဆိုတော့သူ့ရဲ့လက်ထက်ထိန်ညာချက်အရာ Ruth က Naomi ရဲ့ချွေးမအဲ့ဒီချွေးမဆိုတဲ့အဲ့ဒီနော်ဂုံပုတ်နဲ့ဒီBoazနဲ့ရတဲ့ဒီကလေးကလည်းပဲသူ့ရဲ့မြေးလို့ Father အဲ့လိုတွက်နေတာအခုအောင်ကရှင်းနေနော်ယေရှုသခင်ကယူဒအမျိုးတွေကနေစံတက်လာတယ်ဆိုပေမဲ့ကဲဒီနေရာမှာပြတ်သွားပြီဒီနေရာပြတ်သွားပြီးတော့မှsorry မပြတ်ဘူး sorry အခု Boaz ကဟိုနော်ဒီယူဒအမျိုးတွေကနေဖြစ်တာ sorry မဟုတ်ဘူးနော်အဲ့ဒီ Boaz တခုပဲရှိတယ် Naomi ရဲ့တကယ်ချွေး sorry မြေအရင်မဟုတ်တော့တာတခုပဲရှိတယ်နောက်မှ Boaz ကလည်းပဲယူဒအမျိုးတွေကဟလာနော်ယူဒအမျိုးတွေကဟုတ်တယ် sorry ခုနကတော့ Father တွက်မှလိုက်တာနော်ဆိုတော့ဒီနေရာမှာ Naomi ကနော်သူ့ရဲ့သားအရင်ရဲ့ကလေးမဟုတ်ပြီမဲ့နော် Ruth နဲ့ပတ်သက်ပြီးတော့မှ Boaz နဲ့ရတဲ့ဒီကလေးကသူ့ရဲ့ညီလေးလူဖြစ်သွားတယ်ဒါနဲ့သူတို့ဘာလုပ်တာလဲဆိုရင်သူကချီးပြီးတော့မှနော်စိတ်နှစ်သိမ့်မှုကိုဘာဖြစ်ခဲ့တယ်လဲဆိုရင်ရခဲ့တယ်အဲ့ဒီမှာ Boaz နဲ့ Ruth ကနေရတဲ့ကလေးကဘာသူဖြစ်လာတယ်လဲဆိုရင် Obed ဟုတ်လားနော် Obed နော် Ruth နဲ့ Boaz နဲ့ Ruth နဲ့ရလာတဲ့ကလေးကဘာသူလဲဆိုရင် Obed နော်နော် Ruth နဲ့ Boaz နဲ့ရတာ Obed ပြီးတော့မှ Obed ကဘာသူဖြစ်လာမလဲဆိုရင် Obed က Jesse ရဲ့နော် Jesse ရဲ့အဖေဖြစ်လာတယ် Obed က Jesse ရဲ့အဖေနော်အဲ့ဒီ Jesse ဆိုတာမမိသေးလား Father တို့ဒီsorry အဒဗန်နုကာလမှာဆိုရင် Jesse ဆိုရ Jesse ရဲ့အညောက်ကနေပြီးတော့မှနော်ဒီဘာလဲ Jesse ရဲ့အကိုင်းကနေပြီးတော့မှပင်စီကနေပြီးအညောက်တက်တယ်ဘာညာနဲ့ Father တို့ရှိတယ်ကြွားတော်မူအေမယာနုပဲအဲ့ဒီမှာပါတယ် Jesse ဆိုပြီးတော့မှအဲ့ဒါအခုတော့သိသွားပြီနော်မှတ်ထားပါ Jesse ဆိုတာတကယ်တော့သခင်ယေရှုရဲ့ဘေးနော်သခင်ယေရှုရဲ့ဘေး Jesse ဆိုတာ David ဘုရင်ရဲ့အဖေနော် David ဘုရင်ရဲ့အဖေပြီးတော့ Jesse ရဲ့အဖေကဘာဖြစ်လဲ Obed အဲ့ဒီ Obed ကဘာဖြစ်လဲဆိုရင်ခုနပြောတဲ့ Ruth နဲ့ Boaz ကရတဲ့သားနော် Ruth နဲ့ Boaz ကရတဲ့သားဆိုတော့ Obed ကနေပြီးတော့မှ Jesse ကဘသူရဲ့သားဘသူရဲ့အဖေဖြစ်လာတယ်ဆိုရင် David ဘုရင်ရဲ့အဖေဖြစ်လာတယ်ကဲအခုနော်
နည်းနည်းလေးတော့လိမ့်ပတ်လေးပါပြီးတယ်ဟလာနော်သခင်ယေရှုရဲ့ဒီဆွေစဉ်မျိုးဆက်စင်းရဲမှာနော်ဆွေစဉ်မျိုးဆက်စင်းရဲမှာနော်ကဲခု Father တို့ဒီနေ့ပြန်ပြီးတော့မှခြုံပြောတာလုပ်ဖို့အတွက်ဟလာနော်နှစ်ပတ်အသက်ချက်ချင်း Father တို့တက်လို့ရအောင်ဒီနေ့ပြောခဲ့တယ်ဟလာနော်ဒီကြောင်းရာလေးကိုပြန်ပြီးတော့ပြန်တောင်းတခြုံလုံးလိုက်မယ်နော် Father တို့ဒီယေရှုသခင်ရဲ့ဒီဆွေစဉ်မျိုးဆက်စင်းရဲထဲမှာအမျိုးသမီး၄ယောက်ပါတယ်ရှာပပနဲ့ထူးထူးခြားခြား၄ယောက်ပါတယ်၄ယောက်ထဲမှာနော်တာမာရာဟဘရုမေရသခင်မတော့ထားလိုက်အောင်ဆိုတော့တာမာကတာမအကြောင်းပြောမယ်ဆိုရင်သူ့ရဲ့ရောက်ခမတစ်ချိန်တုန်းကရောက်ခမဒါမှနောက်ပိုင်းမှာသူ့ရဲ့အမျိုးသားတက်တဲ့ဂျူဒာနော်အဲ့ဒီဂျူဒာကတခါပြန်ပြီးတော့မှနော်အဲ့ဒီဂျူဒာကနေပြီးတော့မှမွေးလာတဲ့တာဆာလမွန်ကရာဟပ်ကိုပြန်ပြီးတော့မှယူလိုက်တယ်အဲ့ရာဟပ်ကဘာတူလဲဂျေရီကိုမြို့ကအမျိုးသမီးတစ်ယောက်နော်တဲခုခံလုပ်ငန်းပိုင်ရှင်တခါသူတို့စီကနေမွေးလာတဲ့အဲ့ဒီသားကနော်ဘာတူလဲဆိုရင်အလိမလက်ကဘာတူယူလိုက်တာလဲနာအိုမီကိုယူလိုက်တယ်အလိမလက်နဲ့နာအိုမီတို့ကတော့ဘာနေကြတာလဲဆိုရင်ဘက်သလဟမ်မြို့မှာနေတယ်နော်ဘက်သလဟမ်မြို့မှာနေတယ်ဒါပေမဲ့ဘက်သလဟမ်မြို့ကတောင်ကုန်းတောင်နန်းနေနဲ့ပေါ်နေတော့မကြာခဏဆိုသလိုနော်ဒီမိုးတွေမတက်လို့ရှိရင်နော်အစာရေးစာခေါင်းပါတဲ့ဒုက္ခကိုကြုံရတတ်တယ်အဲ့လိုကြုံရတော့အခုအလိမလက်နဲ့နာအိုမီတို့လည်းပဲဒီလိုကြုံနေတာကြောင့်ဒီကတ်မျိုးကြုံနေတာကြောင့်လို့သူတို့ကဘက်သလဟမ်ကိုစွန့်ပြီးတော့ဘယ်လာခဲ့တာလဲဆိုရင်မိုးဝကိုလာခဲ့တယ်မိုးဝဒေသကလွင်ပြင်ဒေသနောက်ပြီးတော့လွင်ပြင်ဒေသရဲ့မိုးဝဒေသကဒီဘက်ကခန်းနန်ပြည်နယ်ဟိုဘက်ကန်ဒီဘက်ကန်ဂျော်ဒန်မြစ်ချပြီးတော့မှဟိုဘက်ကန်ဒီဘက်ကန်အဲ့လိုရှိတဲ့ဒေသနော်ဒါလွင်ပြင်ဒေသကိုသူတို့လာတယ်လွင်ပြင်ဒေသဆိုတော့စိုက်ပျိုးစားတော့လို့ကောင်းတဲ့နေရာနော်စိုက်ပျိုးစားတော့လို့ကောင်းတဲ့နေရာဖြစ်တယ်အဲ့ဒီမှာသူတို့နဲ့အတူဘသူတွေပါလာခဲ့လေသူတို့ရဲ့သားနှစ်ယောက်ပါလာတယ်မာလွန်နဲ့ချီလျောင်မာလွန်ကအကြီးချီလျောင်ကအငယ်ဟဲ့လားနော်အဲ့ဒီမှာအဲ့သားနှစ်ယောက်ထဲမှာနော်သားအကြီးဖြစ်တဲ့မာလွန်နဲ့ဘသူကအိမ်အောင်ကြသွားတာလဲဆိုရင်ရုတ်ကအိမ်အောင်ကြသွားတယ်နော်ရုတ်ကအိမ်အောင်ကြသွားတယ်ဒီအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့မှမှတ်သားစရာတစ်ခုကနော်အလိမလက်နဲ့နာအိုမီတို့ကဘာလုပ်တာလဲဆိုရင်သူတို့ကဂျူးလူမျိုးကြီးမောဇက်ရဲ့တရားဥပဒေနော်ကျမ်းစာကိုနော်ဒီတရားဥပဒေကျမ်းကိုသူတို့ကမလိုက်ဘူးဘာကြောင့်လဲသူတို့ရဲ့သားကိုတခြားလူမျိုးခြားနဲ့ပေးစားလိုက်တယ်တခြားလူမျိုးခြားနဲ့ပေးစားလိုက်တယ်ဆိုတော့ဒီလူတွေကဘာဖြစ်လာမှာလဲဒီလူတွေဆိုတာဒီလူတွေမဟုတ်ဘူးဒီအမျိုးတွေကနေဘာဖြစ်လာမှာလဲသခင်ယေရှုရဲ့အမျိုးဖြစ်လာမှာသခင်ယေရှုရဲ့အမျိုးဖြစ်လာမှာဆိုတော့သခင်ယေရှုရဲ့အမျိုးတွေထဲမှာလည်းပဲတရားဥပဒေကျမ်းတွေကိုမလိုက်ခဲ့တဲ့သူတွေလည်းပါနေတယ်ဒီမှာချွေးမာကရောက်ခမကိုနော်ရောက်ခမနဲ့မှားပြီးတော့မှနော်ဒါသူ့ရဲ့ရောက်ခမရဲ့မယားပြန်ဖြစ်သွားတာပါတယ်သခင်ယေရှုရဲ့အမျိုးထဲမှာပြီးတော့မှနော်ရဟတဲကိုခန်းလုပ်ငန်းတွေလှုပ်ဆောင်နေပြီးတော့မှသူများတွေကသမုတ်တာကတော့ဖြင့်သူ့ကိုနော်ဒီပြည်တစားအလုပ်နားလားပြည်တစားအလုပ်တွေလုပ်တယ်လို့ပြည်တစားလုပ်တယ်လို့အဲ့လိုဆွဆွဲတယ်အဲ့လိုမျိုးသမီးလည်းပဲသခင်ယေရှုရဲ့အမျိုးထဲမှာပါတယ်နော်ပြီးတော့မှဒီနေရာမှာတရားဥပဒေကျမ်းကသတ်မှတ်ထားတဲ့ကိုယ်ဆွေမျိုးတာကျမ်းတွေထဲကပဲပြန်ပြီးတော့မှအိမ်တော်ပြုရမယ်ဆိုတဲ့အဲ့ဒီဥပဒေကိုမလိုက်တဲ့အမျိုးတွေလည်းပါနေတယ်နော်6ပြက်ကင်းတဲလဲစင်တော့မဟုတ်ဘူးဆိုတာကို6ပြက်ကင်းတဲလဲစင်တော့မဟုတ်ဘူးဆိုတာကို Father တို့ကိုပြနေတယ်ဒီမှာသိတယ်ဟုတ်ပြီနော်ကဲဆိုတော့အခုမာလောင်က root နဲ့အိမ်အောင်ကြတယ်ဟုတ်ပြီတာသမီးမထုံးတာဘူးနော်ဘာဖြစ်သွားလဲမာလောင်ကသိသွားတယ်သူ့ရဲ့ရောက်ခမနော်မျိုးသားရောက်ခမလည်းသိသွားတယ်နော်သူ့ညီလည်းပဲအိမ်အောင်ကြတယ်သူ့ညီလည်းပဲသိသွားတယ်သူ့မျိုးသမီးပဲကြံခဲ့တယ်နောက်ဆုံးမိန်းကလေး3ယောက်မျိုးသမီး3ယောက်ပဲကြံတယ်ရောက်ခမရဲ့ပြီးတော့မှချွေးမ2ယောက်တင်အဲ့လိုချွေးမရောက်ကမရဲ့ချွေးမ2ယောက်ကျန်တဲ့အခါမှာသတ်မှတ်ထားတဲ့အချိန်ကာလတစ်ခုပြည့်သွားတဲ့အခါမှာချွေးမတွေကကိုယ့်ရဲ့အိမ်ကိုကိုပြန်ချင်တယ်ဆိုပြန်လို့ရတယ်။နော်ကိုယ့်ရဲ့အိမ်ကိုပြန်ချင်တယ်ဆိုပြန်လို့ရတယ်။ဒါပေမဲ့ဒီနေရာမှာဟိုပြီးခဲ့တဲ့
ယူဒကိစ္စကို father တို့ယူဒကိစ္စနဲ့ပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်တကယ်လို့များနာအိုမီတို့မှာတား2ယောက်အပြင်ထက်ရှိသေးတယ်နောက်တားရှိတယ်ဆိုရင်ဒီ2ယောက်ထဲကတစ်ယောက်ယောက်ကိုတော့မလုပ်ရမှာပဲဆိုရင်အဲ့ဒီကြံ့နေတဲ့တားနဲ့ပြီးစားရတယ်နော်ကြံ့နေတဲ့တားနဲ့ပြီးစားမယ်အဲ့လိုပြီးစားတဲ့အခါမှာလည်းပဲ father တို့ကကိုကြိုက်တဲ့တစ်ယောက်ကိုအဲ့လိုပြီးစားတာမျိုးထက်သူ့ရဲ့တကယ်ထုံးတန်းစံနာအရာသွားမယ်ဆိုရင် root ကိုအရင်ဆုံးပြီးစားရတယ်ဘာကြောင့်လဲသိလား root ကိုဘာကြောင့်ပြီးစားရလဲ root ကချွေးမကြီးဖြစ်နေတာတားကြီးရဲ့မိန်းမဖြစ်နေလို့နော်ဒီတားကြီးရဲ့မိန်းမဖြစ်နေလို့ဟိုတကယ်လို့နော်နောင်မီတို့မှာနောက်တားရှိတယ်ဆိုရင်ယူကိုင်းမယ်ဆိုရင် root ကိုအရင်ဆုံးပြီးစားရမှာ offer ကိုပြီးစားလို့မရဘူးဘာကြောင့်လဲသိလားယာကုပ်သူ့ရဲ့ရောက်ခမလာပန်စီမနော်အဲ့လိုတိုးထိန်တဲ့အလုပ်တွေနဲ့သူကနော်အလုပ်ကျွေးလုပ်နေရင်ကနေလုပ်ပြီးတော့မှကြာလာတဲ့ခါကျတော့သူ့ဟာယာအဒီလာပန်ရဲ့သမီး2ယောက်ထဲကအငယ်မရာခေးကိုသဘောကျတယ်သဘောကျလို့သူ့ရဲ့ရောက်ခမဖြစ်လာမဲ့လာပန်သူ့ရဲ့ဦးလေးနော်အဲ့မှာကြည့်ဦးလေးရဲ့သမီးကိုယာကုပ်ကရင်းငန်တာအဲ့ဒါနဲ့သူ့ရဲ့ဦးလေးကိုသူဖွင့်ပြောလိုက်တယ်ဖွင့်ပြောလိုက်တော့သူ့ရဲ့ဦးလေးကပြောလိုက်တာလေမင်းကသမီးကိုလိုချင်တယ်ဆိုရင်နော်မင်းကသမီးကိုလိုချင်တယ်ဆိုရင်ခုနှစ်နဲ့ငါလုပ်ရမယ်လုပ်တယ်လုပ်ပြီးတော့ကဲခုနှစ်နဲ့ပြည့်ဦးလေးသမီးကိုကျွန်တော်ပေးစားတော့လို့ပြောလိုက်တဲ့အခါမှာအငယ်မမရသေးဘူးအကြီးမောင်မင်းရင်ယူရမယ်ဘာကြောင့်လဲအကြီးမောင်ကိုထားပြီးတော့မှအငယ်မောင်ကိုယူတာမျိုးတွေအငယ်မအကြီးမအရင်မယူဘဲနဲ့အငယ်မောင်ကိုယူတယ်ဆိုတာငါတို့မှထုံးစံမရှိဘူးလို့ပြောတယ်နော်ဒါကြောင့်မို့ဒီနေရာမှာလည်းတကယ်လို့များနော်အလီမက်လက်နဲ့နောင်မီတို့မှာတခြားသားသမီးတားတွေရှိတယ်ဆိုရင်အဲ့ဒီတားကိုနော်ဒီသူတို့ရဲ့မဟုတ်ဆုံးမဖြစ်သွားတဲ့ချွေးမတွေနဲ့ပေးစားရတယ်ဘာကြောင့်လဲအကိုရဲ့အမျိုးကိုပြန်ပြီးတော့မှထိန်းဖို့အကိုရဲ့အမျိုးကိုပြန်ပြီးတော့မှထိန်းဖို့အဲ့ဒီမှာနောင်မီကတကယ်လို့ offer ဖို့သဘောကျတဲ့ offer ပေးစားလိုက်တယ်ဒါမဖြစ်ရဘူးတကယ်လို့လောက်ဖြစ်တယ်ဆိုရင်တော့မှဒါတရားဥပဒေကျမ်းကိုသူတို့ဘာလုပ်တာလဲညက်ွယ်ပြုတာနော်တရားဥပဒေကျမ်းကိုညက်ွယ်ပြုတာအဲ့လိုဖြစ်ပိုင်ခွင့်မရှိဘူးဒါပေမဲ့အခုကတော့ဖြင့်ရှင်းတယ်နောင်မီတို့မှာတခြားသားမရှိတော့ဘူးအဲ့သား2ယောက်ရှိတာ2ယောက်လုံးကနော်ဆုံးမသွားပြီဆိုတော့အဲ့ဒီမှာဆုံးမပြီးတော့မှအချိန်ကာလတစ်ခုကြာတဲ့အခါမှာသူတို့ရဲ့ချွေးမကရောက်ခမအိမ်မှာနေချက်ဆက်နေချက်နဲ့နေလို့ရမယ်ဆက်မနေချင်ဘူးဆိုရင်လည်းမနေဘဲနဲ့ပြန်သွားလို့ရတယ်အဲ့ဒီထဲမှာအငယ်မကပြန်မယ်လို့ခွင့်ပန်တယ်ရန်ဖြစ်ပြီးတော့မှနော်နောင်ချိန်ချပြီးတော့မှအမွေလူပြီးတော့မှပြန်လာတော့မဟုတ်ဘူးတိတ်တိတ်ချာချာလေးခွင့်ပန်ပြီးတော့မှပြန်တယ်နော်သူ့ရောက်ခမလည်းပဲခွင့်ပေးလိုက်တယ်ကောင်းကြီးစုတွေပေးလိုက်တယ်နော်စုတွေပေးလိုက်တယ်ဘာကြောင့်လဲတိတ်တိတ်ချာချာလေးကောင်းမှုနဲ့ခွင့်ပန်တယ်ဆိုတော့ဒါမပြန်ဘူးခိုင်းဘူးလို့ပြောလို့မရဘူးလေဆိုတော့ပြန်ခိုင်းလိုက်တယ်နော်စုတွေပါပေးလိုက်တယ်ဒါပေမဲ့ root ကနောင်မီနဲ့နေခဲ့တယ်နော်သွားလေရမှာလာလေရမှာအဲ့လေရမှာနော်ပြီးတော့မှလူမျိုးလည်းပဲသူဟာကိုရောလူမျိုးဘာသာလည်းပဲကိုရောလည်းပဲသူ့ရဲ့ဖျားဖြစ်သွားပြီဆိုတဲ့အကြောင်းအဲ့လိုပြောခဲ့တယ်အဲ့လိုပြောခဲ့တယ်အဲ့လိုပြောခဲ့ပြီးတော့မှသူတို့ကဒီမိုဝတ်ဆိုတဲ့ဒေသကနေပြီးတော့မှဟိုးဘက်ဂျေရုဒီဘက်လက်ဟမ်မှာအခြေအနေကောင်းလာပြီဆိုတဲ့သတင်းလေးတွေကြားတဲ့အခါမှာဒီနောင်မီနဲ့ရုတ်ကသူတို့တားမိတွေဘက်လက်ဟမ်ဘက်ကိုပြန်ပြီးတော့မှသွားလိုက်တယ်သွားပြီးတော့အဲ့ဘက်လက်ဟမ်မှာနော်အရန်ကိုနော်ချမ်းသာနေတဲ့ဘိုအာစ်ဆိုတဲ့ဒီတတိနော်တတိရဲ့တနေ့လေကင်းထဲမှာတနေ့ကျတော့ root က7နဲ့ကောက်ရမ်းနဲ့ရောက်သွားတယ်အဲ့ဒီကနေစပြီးတော့မှနော်သူ့ကိုနော်သူ့ရဲ့ဘိုအာစ်ရဲ့အမျိုးသမီးအဖြစ်နဲ့အိမ်တော်ရှမအဖြစ်နဲ့ဘိုအာစ်ကသူ့ကိုလက်ထပ်ယူလိုက်တယ်လက်ထပ်ယူပြီးမှသူတို့စီကနေဘယ်မွေးလာတာလဲဆိုရင်အိုဘက်ကဘာတူလဲဂျက်စီရဲ့အဖေနော်ဂျက်စီရဲ့အဖေဂျက်စီကဘာတူလဲဒေးဗစ်ရဲ့အဖေဆိုတာမျိုးဖြစ်လာတယ်
ဘူးနော်ကဲဆိုတော့ Father တို့မနေ့ကကြားလို့ရှိရင် David အကြောင်းကိုလေ့လာမယ်ဒီနေ့ကတော့ဖြင့်ဒီယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်စရင်ထဲမှာထူးထူးခြားခြားနဲ့ရှားရှားပါးပါးပါလာတဲ့အမျိုးသမီး၄ယောက်တည်းက3ယောက်အကြောင်းကိုတော့ Father တို့တော့ဒါအ ਨੇ ချင်းတော့နော်ကြည့်ခဲ့ပြီးပါပြီအခုတော့မေးဖို့ဆိုတာကဘယ်လို့မှမဖြစ်နိုင်တော့ဒါလေးနဲ့ပဲ Father ဆုံးသက်မယ်ရှမ်းမယ်လို့လည်းပဲထက်ပါတယ်မရှင်းလို့ရှိရင် Father ကို Messenger ထဲကနေပြီးတော့မှနော်စာလေးလမ်းရေးပြီးတော့မှနော်မရှင်းတဲ့အပိုင်းလေးတွေကိုပြန်ပြီးတော့မှမေးပါ Father နော်တက်နိုင်တယ်လို့ပြန်ပြီးတော့မှပြောပြပါမယ်ဟုတ်ပြီအခု Father တို့ကတနားကြီးလည်းပြည့်သွားပြီဆိုတော့နော် Father နဲ့အတူနော်ဒီကျမ်းစာနော်မိလာကျမ်းထဲမှာ line မကောင်းပြီမဲ့နော် line မကောင်းပြီမဲ့စူးစမ်းပန်းစားပြီးတော့မှနော်ပါဝင်ပြီးတဲ့အခြေစုတက်ပါတယ်နော်နောက်တစ်ချက်ခုနပြောသလိုပဲ Father တို့မနေ့ပိုင်းကျတော့မီးတိတ်အစင်မပြေလို့နော်မီးအစင်မပြေတော့ Father အတွက်လည်းပဲနော်ဒီစိတ်ဖိစီးမှုတစ်ခုဖြစ်နေတာနော်ဟာမီးကဖြစ်ပါမလားပြီးတော့မှဖုန်းကအားမရှိတဲ့အခါမှာနော်ဒီပို့ကြချက်တွေကဖြစ်ပါမလားလို့ဒါကြောင့်မလို့ဖြစ်နိုင်လို့ရှိရင် Father တို့အချိန်ပြောင်းဖို့အဆင်ပြေလားမပြေဘူးလားဆိုတဲ့အကြောင်းကိုလည်းပဲနော် line ပေါ်မှာတစ်ချက်လေးတက်ပြီးတော့မှဆွေးနွေးပြီးသားပါရေးထားပြီးပါစနေတနေ့နေ့အခုလိုပဲခေါင်ခွဲကနေရှက်ခွဲအထိနော်တော်တော်များများအတွက်အဆင်ပြေသလားပြေတယ်ဆိုရင် Father တို့ခေါင်ခွဲကနေရှက်ခွဲကို Father တို့ပြောင်းလိုက်မယ်တကယ်လို့တိတ်မပြေဘူးဆိုရင်တော့တစ်မျိုးပေါ့နော်ဘာဖြစ်တော့ခေါင်ခွဲကနေရှက်ခွဲညပိုင်းညခေါင်ကနေရှက်ခွဲကနေခေါင်ခွဲကနေရှက်ခွဲဆိုရင်တော့ဖြင့်မီးရတော့အဆင်ပြေတယ်နော်မီးရတော့ကြောက်စရာတော့မလိုဘူးနော်ဖြစ်တယ်ဒါပေမဲ့မနေ့ပိုင်းနေကြတော့ခုနပြောသလို Father ရဲ့နော်ဒီမီစာချိန်နဲ့နော်ဒီသင်တန်းချိန်နဲ့နော်ဒီ sorry ဒီပို့ကြချက်နဲ့ကတော့နှစ်နာရီချားတယ်နှစ်နာရီချားပြီပဲမီးမလာတဲ့အခါမှာ Father ရဲ့ဖုန်းအားကယော့သွားတော့ပြန်ပြီးတော့မဖြည့်နိုင်အဲ့လိုဖြစ်သွားလို့နော်လားမဖြည့်နိုင်တာမျိုးတွေဖြစ်သွားတော့အလင်းမမီမှာလည်းပဲစိုးရတာကိုပြောချင်တာပါနော်ဒါကြောင့်မလို့နော်ဒီစနေနေ့ရောတနင်္ဂနွေနေ့ရောညခေါင်ခွဲကနေရှက်ခွဲအားဒါမဲ့နက်ဖန်တော့မရသေးဘူးနော်မနက်ဖန်ကတော့ဘာကြောင့်လဲမနက်ဖန် Father 7 နာရီမှာနော်ည7 နာရီမှာအစီအစဉ်တစ်ခုရှိနေတယ်ခိုင်းရနေဟောလုပ်ဖို့နော်ဒါကြောင့်မနက်ဖန်တော့မရသေးဘူးမနက်ဖန်ကတော့ဖြင့်တကယ်လို့ line ကောင်းနေဆိုရင်တော့ဒီ10 နာရီ17 နာရီပဲဆက်ပြီးတော့မှပေးအောင်မယ်အဲဒါမဲ့နောက်အပတ်ဒီအတွက်ကိုနော်ရခြင်းမရခြင်းဆိုတာကို Father ကိုတစ်ချက်လေးဆွေးနွေးထားပြီးဖို့ Father အခုညီတောင်းချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အခု Father တို့ဟလာနော်ညမြတ်တာဆိုခြင်းတော့ဖြစ်တော်ဘူးဆိုတော့အခုဒီမှာအကောင်လုံးပေါင်းပြီးတော့မှပဲနော်ကောင်းကြီးပြလိုက်တော့မယ်ဆုတောင်းကြစို့အိုဖျားသခင်တပတ်တာကိုတပည့်တော်တို့အားရှင်ရောစွာပေးသနာတော်မူလျက်ယနေ့တပတ်တာဤနောက်ဆုံးတနေ့တာဤနောက်ဆုံးချိန်စီတို့တရွေ့ရွေ့ဖြင့်တပည့်တော်တို့ရောက်ရှိလာပါပြီကိုရောရှင်ဤကျေးဇူးတော်ဖြင့်ရှင်သန်ဖြတ်တန်းခဲ့ရသောကျမ်းမာစွာဖြင့်သော၎င်းအခက်ခဲများခြားနိုင်သော၎င်းတပည့်တော်တို့အားစိတ်တမကြစီပဲဆက်လက်၍မျှော်လင့်ချက်ဖြင့်ရှင်သန်ခွင့်ပေးသည့်အတွက်ကိုရောရှင်အားကျေးဇူးတင်ပါသည်တပည့်တော်တို့နဲ့ဤတပတ်တာအတွင်းတိကျွမ်းရနေခဲ့ကြသောသူများအချို့ဤလောကကြီးမှာပျောက်ကွယ်သွားကြပြီဖြစ်ပါသည်၎င်းတို့၏ဝိညာဉ်များအတွက်၎င်းတို့၏ဝိညာဉ်များကိုကိုရောရှင်တနာတော်မူလျက်၎င်းတို့အားကိုရောရှင်၏ရင်ခွင်တော်သို့အမြဲဆုံးခေါ်ရင်ဆုယုံတော်မူပါခေါ်ဆောင်တော်မူပါတပတ်တာကိုပဲ့မှန်းခြင်းဆင်းရဲခြင်းနာကျင်ခြင်းခက်ခဲခြင်းဒုက္ခဝေဒနာမျိုးမျိုးကြောက်ရွံ့ခြင်းစိုးရိမ်မှုနာကျင်မှုမလုံခြုံမှုဖိနှိပ်မှုဖန်ဆီးမှုပြစ်ခတ်တပ်ဖြတ်မှုစသောအခြေအနေမျိုးကြားမှာတပတ်တာကိုအောင်မြင်စွာရုံးထွက်ရှင်သန်နေကြသောကိုရောရှင်သားသမီးတို့ကိုလည်းဆက်လက်၍ကောင်းကြီးပေးပြီးစောင့်ရှောက်ပြီးတော်မူပါ။အိုပြသခင်နဖန်ခါ Father တို့အစတပည့်တော်တို့အစပြုမိတပတ်တာကိုလည်းအကောင်းဆုံးအစပြုနိုင်ခြင်းအပြင်ကိုရောရှင်ခြေဆုတော်ကိုပို့မှု၍ထိတွေ့ခံစားနိုင်စေရန်ခြေဆုပေးသနာတော်မူပါ။ဤကနေ့ညတပည့်တော်တို့ညအိပ်ရဝင်ချိန်တိုင်းလေကိုရောရှင်စောင့်ရှောက်မှုခြေဆုတကူတော်အားဖြင့်နှက်ချိုက်စွာလုံခြုံစွာငြိမ်းချမ်းစွာဖြင့်အိပ်ဆက်နိုင်စေတော်မူရန်ကောင်းကြီးသွန်လောင်းပြီးတော်မူပါမိကြောင်းနှိမ့်ချစွာတောင်းလျှောက်ကြပါသည်အာမင်
ဖျားသခင်တန်တို့နဲ့ရှိပါစေကိုရောဤဝိညာဉ်နဲ့လည်းရှိပါစေအလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တန်ရှမ်းတော်ဝိညာဉ်တော်၏နာမတော်မြတ်၌ကျွန်ုပ်၏လက်တင်ဉာဏ်နဲ့၎င်းဖျား၏တန်ရှမ်းသောမေတော်မာရိယာမေတော်၏ကြော်စောသောခင်မွန်းတော်တန်စုစေတရားတမန်ပေါင်းသူတော်သူမြင့်အပေါင်း prof အပေါင်းတရားတော်ကြောင့်တေခံတော်သူအပေါင်းသီလတဲ့အပေါင်းယဟန္တာပေါင်းတို့တောင်းလျှောက်ပေးခြင်းနဲ့၎င်းတန်တို့၌နတ်ဆိုး၏တကူတတိရှိသမျှနဲ့ယောဂဘေးပြာပေါင်းအထူးသဖြင့်ကိုရိုနာဗိုင်းရပ်စ်ယောဂကက်ဆိုးကြီးအမြန်ဆုံးထိန်းချုပ်ကင်းဝေးနိုင်စေရန်နဲ့မတရားအကြမ်းဖက်သူတို့၏ချိန်ချောက်မှုဖန်ဆီးမှုနှိပ်စက်တပ်ဖြတ်မှုလူမဆန်စွာဖိနှိပ်မှုများကိုအမြန်ဆုံးအောင်မြင်ကျော်လွှားနိုင်စေတော်မူပါအာမင်အားလုံးဘုရားရှင်ရဲ့ကျေးဇူးတော်လွမ်းခြုံတဲ့တညတာဖြစ်ပါစေ